အားလုံးပဲမင်္ဂလာပါခင်ဗျာတုခမေအော်ဒီယိုဘော့ကနေကြိုဆိုပါရစေဒီနေ့မှာတော့ကျွန်တော်ကဆရာကြီးတကုံရွှေများဤစောရသက်ပြင်းနဲ့အခြားဝိထုတို့များအဆောင်မှဝိထုတို့ကလေးများကိုတင်ဆက်ပေးခြင်းပါတယ်ခင်ဗျာညာစင်းအောင်ကလပ်အခန်း1စာဖတ်ပရိသတ်များသည်နမ်မီကျော်တကိုးဘရင်စောရသက်ပြင်းနဲ့ပတ်သက်၍စုံတော့ကြည်ဥအောင်မြင်အကြောင်းကိုလည်းကြားဘူးကြားပေလိမ့်မည်ဖြစ်ရာဥအောင်မြင်သည်တက်ပြင်းအားမရမနေဖန်ဆီးရန်ကြိုးစားလျက်ရှိနေသည်နှင့်အမျှတက်ပြင်းကလည်းဥအောင်မြင်၏ကွန်ချက်မှရှောင်းတန်းရုံးထွက်နိုင်အောင်ကြိုးစားခဲ့၏ကျွန်ုပ်မှာတက်ပြင်းနှင့်မိတ်ဆွေဖြစ်ခဲ့သဖြင့်ဥအောင်မြင်၏စုံထောက်ပုံများကိုလည်းကြားသိခဲ့လျကတက်ပြင်းသည်ဥအောင်မြင်ကိုတခါတရံမခံကြည့်မခံသာလက်တလုံးချမျှလက်ပတ်နိုင်ခဲ့တော်လဲဥအောင်မြင်သည်ခေသူတယောက်မဟုတ်ခဲ့ပေပားရီနိုင်၏ရှိချင်းတွင်တက်ပြင်းနှင့်နေလားငါလားရှိနေတော်လဲဇွဲကောင်းခြင်းဝရိယကောင်းခြင်းနဲ့စွန့်စားခြင်းတို့၌မူတခါတရံဥအောင်မြင်ကားပင်တာမယောင်ယောင်ရှိနေသည်ဟုကျွန်ုပ်ဆုံးဖြတ်ချက်ချခဲ့၏တို့ဖြင့်လည်းအထက်အရာရှိခြင်းများသည်ဥအောင်မြင်၏စွမ်းရည်တတ္တိကိုသိပြီးဖြစ်သည့်အတိုင်းနိုင်ငံရေးနှင့်ပတ်သက်သည့်မျိုးဝက်သောကာကြီးများနာမည်ကြီးတကူတပြားကာကြီးများလူသက်တင်းကြီးများကိုထောက်လန်းစုံစမ်းရ၌အများအားဖြင့်ဥအောင်မြင်ကသာတာဝန်လွှဲအပ်သည်ကအများလေသည်ရင်းကဲ့သို့အစိုးရမင်းတို့၏အကျိုးကိုတည်ပိုးဆောင်ရွက်လျက်ရှိရာမှတနေ့တွင်တာယာဝတီမြို့၌ဥအောင်မြင်တည်ဆုံသွားပြီဖြစ်ကြောင်းနှင့်သတင်းကြားသိရ၏ထိုအခါကတိုင်းပြည်တွင်သူရိယနှင့်မြမအလင်းသတင်းစာနှဆောင်သာရှိရာသတင်းစာနှဆောင်လုံး၌ပင်ဥအောင်မြင်တည်ဆုံသည့်သတင်းပါလာလေသည်သတင်းအတိုချုပ်မှာတာယာဝတီမြို့တွင်ငွေဆက်ကိုတူလုပ်သောဂန်းကြီးတကိုင်းကိုပလက်အရာရှိများကဖန်စီရမိလိုက်ရာပလိတ်များသည့်တသက်ကံပစ္စည်းများနှင့်တကွာလူအချို့ကိုဖန်စီရမိလိုက်တော်လဲခေါင်းဆောင်ဆိုသူကမူရမိခြင်းမရှိသေးပေ။သို့နှင့်ဥအောင်မြင်သည်ထိုကိစ္စကိုအစအဆုံးလိုက်ရန်အတွက်တာယာဝတီသို့လွတ်ဝဲစွာတွားရောက်ခဲ့ရမှတနေ့တွင်မြို့၏အနောက်ဘက်နဖာလုံကန့်ဝေးသောလေကွင်းတစ်ခုထဲ၌ဥအောင်မြင်၏အလောင်းကိုရွာသားတစ်ယောက်ကစတင်တွေ့ရှိသဖြင့်ဌာနသို့သတင်းပေးပို့ခဲ့လေသည်အလောင်းကိုဆေးရုံသို့ယူဆောင်လာသောအခါအလောင်းမှာရုပ်ပြည့်ဆင်းပြည့်ရှိနေုံများမကမျက်နာမှာလည်းဓာတ်ဖြင့်မွန်းထားသည့်ဒဏ်ရာများကြောင့်လူယုံများပင်မပေါ်တော့ပြီသို့သောဥအောင်မြင်စီသောကြားပစက်ပတ်တူဖနာခြေလုံးကြီးအနက်ကွယ်ကုံအင်းကြီးအစင်းရောင်နှင့်လက်ပတ်နာရီတို့မှဥအောင်မြင်၏ပစ္စည်းများဖြစ်ကြောင်းယုံမှားဖွယ်မရှိချေဥအောင်မြင်၏ပစ္စတိုတနတ်ကလေးကိုကခါးတွင်မတွေ့ရတော့ချေလူစုံများယူဆောင်သွားလိမ့်မည်ဟုထင်ရ၏ဥအောင်မြင်၏အလောင်းအမှန်ဖြစ်ကြောင်းကိုဌာနဥက္ကပင်အစစ်ခံခဲ့လေသည်ဤကသတင်းအတိုချုပ်ပေသည်အထက်ပါသတင်းသည်ရန်ကုန်မြို့၌ပင်ဥက္ကောတရဖြစ်၍သွား၏ဤကဲ့သို့စွမ်းရည်တတ္တိနှင့်ပြည့်စုံ၍အတိုင်းပြည်အကျိုးကိုတည်ပိုးဆောင်ရွက်လျက်ရှိသူတယောက်အသက်ငယ်ငယ်နှင့်တည်ဆုံသွားရသည်ကိုနှမျောသားသားဝန်းနေကြကုန်၏ထိုအချိန်မှဂလုံးတပုံများငိတ်သက်ဆသာရှိသေး၍တောနယ်များတွင်မငြိမ်မသက်ရှိနေရာမင်းကတော့ကြည်သည်တား၏အလောင်းကိုရန်ကုန်သို့မယူတော့ပဲတာယာဝတီ၌သာအချင်းယုံ၍တကြိုလိုက်တော်၏သို့နှင့်မင်းကတော့ကြည်တော်မြမေပြန်ရောက်လာသောအခါအိမ်တွင်အမေအမြန်လာရောက်သူများဖြင့်ပြည့်လျက်ရှိသည်ဖြင့်နောက်ဆုံး၌တော်မြမေသည်ဗဟန်းဖုန်ကြီးကျောင်းတစ်ကျောင်းသို့တွားရောက်ကဥပုပ်ကြီးဆောင်၍နေလေတော်၏ဥအောင်မြင်တည်ဆုံသွားသောအခါအသက်34နှစ်သာရှိသေး၍လူပြိုကြီးတစ်ယောက်ဖြစ်သည့်အတိုင်းသူပိုင်ပစ္စည်းအားလုံးကရစ်လန်းရှိဥအောင်မြင်နေသောတိုက်တလုံးအပါအဝင်သူပိုင်ပစ္စည်းအလုံးကိုမင်းကတော်ကြီးကအမွေဆက်ခံရရှိလေသည်ဥအောင်မြင်၏မိခင်တက်တာကြီးကိုဖွင့်သောအခါသူ၏ဘန္နာဆိုးဖြစ်သူဥပြုံးချွာသူ၏ပစ္စည်းများထဲမှဝင်9000ပေးရန်မိကြီးကြီးအားတေတန်းစာတပွဲမှကြားထားခဲ့သောစာတစ်စောင်ကိုတွေ့ရ၏သို့သောဥပြုံးချွာကဤအမွေနှစ်ကိုမခံစားရတော့ချေအကြောင်းမူကားဥအောင်မြင်မရှိကဥပြုံးချွာသည်မင်းကတော်ကြီးအိမ်တို့ဝင်ထွက်ခွင့်ရသည့်အတိုင်းတွာလာဝင်ထွက်ခဲ့၏တနေ့တနေ့ဥပြုံးချော်သည်မင်းကတော်ကြီးအိမ်တို့မင်းကတော်ကြီးအိမ်နေကရောက်သွားရာအစီကံမကလေးများသည်လည်းမိဖို့ရဲတွင်အလုံများလည်းရှိကြ၏ထိုအခါဥပြုံးချော်သည်မင်းကတော်ကြီးမိခင်တက်တာအနည်းတွင်တရည်ဝဲဝဲပြုတ်လောက်ကတော့ပေါက်များကိုပင်ကင်တွယ်ဆန်းသက်ချစ်ရှုနေသည်ကိုမြင်ရကြောင်းဖြင့်အိမ်ရှိသောအမတ်မဲ့ထွက်လာသောအစီကံမကလေးတယောက်ကမင်းကတော်ကြီးအားတိုင်တန်းလေသည်ထိုအခါမင်းကတော်ကြီးသည်
နှစ်ပေါင်း၅နှစ်မှစ၍တားဖြစ်သူဦးအောင်မြင်ကကြည့်ရှုကြွေးမွေးလာသူတယောက်ဤကဲ့သို့သစ္စာဖောက်ရန်အကြံစီရမည်လောဟုဆိုင်ရာပဋိဌာနသို့တိုင်ကြားလေ၏။သို့သောဥပြုံးချိုအပေါ်တွင်အခြားလုံလောက်သောတသက်ရန်အထောက်အထားမရှိသဖြင့်အရေးမယူနိုင်ခဲ့ချေ။နောက်နေ့မှကြာသောအခါဥပြုံးချိုလည်းအလုံးမှထွက်သွားလေသည်။ဦးအောင်မြင်၏တန်တက်တာကိုဖွင့်သောအခါအလုံးမှဥပြုံးချိုထွက်သွားပြီးဖြစ်လေသည်။ဥပြုံးချိုမှာမူလကလူဆိုးတစ်ယောက်ဖြစ်၍ဦးအောင်မြင်ကအမှုတစ်ခုမှကယ်လိုက်သဖြင့်ဦးအောင်မြင်အားကျေးဇူးတင်ပြီးလျှင်ဦးအောင်မြင်၏အိမ်တွင်အလုပ်လုပ်နေခဲ့ခြင်းဖြင့်အသက်50နီးပါးများရှိပြီဖြစ်တော်လဲအလွန်သွက်လက်ဖြစ်လာ၍တတ်တည်ကောင်းသောသူတစ်ယောက်လည်းဖြစ်လေသည်။နှာခေါင်းအနှဲငယ်ခြုံပြီးလျှင်လက်ရဘက်ပါတွင်ဓာတ်ခုတ်ရာကြီးတစ်ခုမှနှုတ်ခမ်းအဆုံးမှနရွဲ့အောင်နာအထီးသို့ပင်ရောက်၏။ဆုံတော့ဦးအောင်မြင်သေဆုံးသွားပြီးနောက်အချိန်မှာတနည်းခမ်းများပင်ကြာရှည်ခဲ့လေပြီ။ရန်ကုန်မြို့ကွက်လက်လန်းတိုက်တရာဤအခန်းတစ်ခု၌ရှက်အင်းဂျင်ခဏနှွမ်းတစ်ထည်ကိုဝစ်ဆင်ထားလျက်အသက်50ခန်းကိုခံမရသောလူတစ်ယောက်သည်မိမိကိုယ်တိုင်ပြင်ဆင်ထားသောထမင်းပွဲကိုစားသောက်ပြီးနောက်ပကံများကိုနောက်ဘေးကမ်းသို့ပို့ဆောင်တင်ဆက်လျက်ရှိသူ၏အနေထိုင်အမှုအရာအဝတ်အစားများကိုကြည့်ရှုခြင်းအပြင်လူကြီးလူကောင်းလူကုန်ထံတယောက်ဟုမဆုံနိုင်မီအိမ်ရှိဧကန်းတွင်ဇပွဲတစ်လုံးနှင့်ကလေးထိုင်ဟောင်းသုံးလေးလုံးအိတ်ခန်း၌တယောက်ဧကရင်တစ်ခုနောက်ဖေးမီးဖို့အတွင်း၌အိုးခွက်အနှဲငယ်နှင့်ရေအိုးစင်တစ်ခုရှိ၏။သို့သောမီးဖို့နှင့်မျက်နှာချင်းဆိုင်၌မူထူထဲသောတန်တကားကြီးဖြင့်ပိတ်ထားသောတိုက်ခန်းကလေးတစ်ခုရှိ၏။မီးဖို့၏အပေါ်ထက်ကြက်ခိုးစဉ်၏နောက်ပိုင်းတွင်အထက်ခိုးကလေးတစ်ခုရှိရာထိုအထက်ခိုးကလေး၏ဒေါင်းနှောင်းတွင်ထင်းရှူးပြင်များများဖြင့်ပြုတ်လောက်ထားသည့်ခိုးအိမ်ကလေးတစ်ခုရှိလေသည်။ထိုသူသည်ပိုးလုံးကြီးတစ်ပတ်ရင်းနှင့်ပင်နီရင်စိတ်အင်းကြီးကိုလဲလှယ်ပြီးလျင်အုတ်တော်အောင်တလုံးကိုဆောင်းကအိမ်တကားကိုအပြင်မှတောက်ခတ်ခဲ့ပြီးနောက်လမ်းထိပ်သို့ထွက်ခဲ့လေ။လမ်းထိပ်သို့ရောက်သောအခါ RED Travelly ကိုတက်စီး၍စူးလေဖျားလမ်းသို့ရောက်လျင်ရွှေကုန်တိုင်ဘက်သို့သွားသောဘတ်စကားကိုပြောင်း၍စီမကြာမီဗဟန်းရပ်ကွက်သို့ရောက်လာ၍လမ်းကြားတစ်ခုအတွင်းသို့အတန်ငယ်ဝင်သွားမိသောအခါတရုတ်ဟိုတယ်ကလေးတစ်ခုသို့ရောက်လာလေ။ဟိုတယ်ကလေးမှာကြောင်ကြသော်လည်းအတော်အတန်တက်ရစွာပြင်ဆင်ထားလျက်အရက်မျိုးစုံနှင့်တရုတ်ဟင်းအကျော်လော်များရနိုင်လေသည်ဆိုင်ရှင်ဤဇနီးတရုတ်ကပြားမကြီးသည်နန်းနက်ခင်းဧည့်သည်များကိုစောင့်မျှော်ဧည့်ခံလျက်ရှိဖောက်သည်၄-၅ယောက်တို့သည်ဇပွဲများရှိရသောအသီးသီးသွားကြစဉ်ပင်နေဤကျင်နှင့်အုတ်ထုတ်ဆောင်းထားသောလူသည်ဝီစကီကုန်မှပြီးနောက်ဖန်ခွဲကိုလမ်း၍ယူလိုက်ရာတွင်ဇပွဲချင်းကပ်လျက်သူ့အားကြောပင်းနေသူတယောက်၏တရောင်စစ်ကိုတိုက်မိလေ၏ထို့သူမှာအပြာရင်ရောင်ဗန်ခေါလုံကြီးမိခိုးရောင်တကလဤကြီးကော်လာကိုကျွေးအောင်တိုက်ထားသောရှက်အင်းကြီးဖြူတရေပြောင်ရှုဖနှက်စားသည်တို့ဖြင့်သာနာတရက်စွာဝတ်စားဆင်ရထား၏ထို့သူမှာနှုတ်ခမ်းမွေးရေးရေးရှိလျက်နေကာမျက်မှန်အမဲကြီးကိုတက်ထားပြီးလျင်လက်ဆွဲတရေအိတ်ကြီးတစ်လုံးကိုလည်းလက်ကဆွဲထားလေသည်ထို့သူသည်မီးထွက်မတတ်သောမျက်လုံးများဖြင့်ပင်နီအင်ဂျင်နဲ့လိုအားပြန်၍ကြည့်လိုက်ပြီးနောက်ဒီလိုကမတောက်ခင်ကမိုးနေတယ်ထင်ပါရဲ့လူကမမြင်ဘူးလားဗျမျက်စိပါတဲ့လူမှန်ရင်မြင်တာပေါ့ဗျာမတော်တဆတိုက်မိတာခမည်းကဘာလို့ချင်သေးလို့လဲတယုံမကြီးသည်ဗန်ခေါလုံကြီးနဲ့လိုအားရခင်တိဟောင်းကျွမ်းဟောင်းဖြစ်သည့်ဟန်ဖြင့်ဒီမှာဆရာခီအာကီဒေါ်ဆာကြီးလေဆိုင်ထဲမှာဆော့ဆော့ဆစ်ဆစ်ရံဖြစ်တယ်နော်မကောင်းဘူးဟုပြောလိုက်ရာပင်နီအင်ဂျင်နဲ့လိုကဟုတ်တာပေါ့ဗျာကျုပ်ကလည်းမတော်တဆတိုက်မိတာပဲဟုပြောလိုက်ပြန်သည်ထို့အခါဗန်ခေါင်းလုံချင်းတဲ့လူကဒီလိုဆိုရင်အစကခင်ဗျားပြောပါတော့လားဒီလိုပေါ့ဗျာတယောက်နဲ့တယောက်ဟုတ်လားခင်ဗျားဘာတောင်းမလဲမာဂျင်နာမလေးဟေးပေါ့ပေါ့မဝီစကီတလုံးကျုပ်တို့ဟိုကြောင်ထဲကစပွဲကိုသွားကြစို့လားဟိုမှာလူရှင်းတယ်အကောင်းသားပဲပေါ့ပေါ့မဘဲကင်တချမ်းတို့နဲ့နှစ်ယောက်သားကြောင်ကြသောစပွဲတလုံးတွင်ထိုင်မိကြလေမကြာမီဝစ်စကီတပလင်းနှင့်ဖန်ခွက်နှလုံးဆိုရာနှစ်ပလင်းရောက်ရှိလာ၍တက်ရက်စွာဝတ်ထားသောသူသည်ဖန်ခွက်များသည်သို့ဝစ်စကီကိုဆိုရာနှင့်ရောဆက်ထဲလေ၏ဘဲကင်ရောက်လာသောအခါပင်နေအင်ဂျင်နှင့်လူကြီးသည်ဘဲကင်ကိုတူနှင့်ညှက်ယူကာတဖြည်းဖြည်းဝါလျက်ရှိလေသည်တက်ရက်စွာဝတ်ထားသူကတောက်လေဗျာဖြည်းဖြည်းပေါ်ဟုပြောလိုက်ပြီးနဘေးပက်လေသို့ကြည့်လိုက်လေသည်ဘဲနဲ့လည်းဥပြုံးချိုကျုပ်ပြောတာတွေအားလုံးစဉ်းစားပြီးပြီလားစဉ်းစားပြပါပြီကိုဝကြီးဒါဖြင့်
ကျုပ်တို့အတင်းထဲကိုဝင်ဖို့ခမရစိတ်ပိုင်းဖြတ်ပြီးပြီဆိုပါတော့ပိုင်းဖြတ်ပြီးပြီဆိုပါတော့ဗျာဘဲနဲ့ဆိုပါတော့လေဥပြုံးချူရဲ့ဝင်ရင်လည်းဝင်မယ်မဝင်ရင်လည်းမဝင်ဘူးပေါ့စကားကိုတိတိကျကျပြောစမ်းပါတခုရှိတာကကျုပ်ကဒုက္ခမခံချင်ဘူးကိုယ့်ကြီးရဲ့သတင်းပေးရတာအရေးမကြီးပါဘူးဒီအမေကြီးရဲ့အဖိုးထံလက်ဝတ်လက်စားတွေဗမာထားတယ်ဆိုတာကျုပ်ကောင်းကောင်းသိပါတယ်နှုတ်ပင်မဲ့ကိုတိလက်ရောက်တော့ကျုပ်မပါနိုင်ဘူးဗျနော်ဒါကတော့ခမည်းမပါပဲနေနိုင်ပါတယ်ဗျာဥပြုံးချိုလဲအတော်လျှော်သေးတဲ့လူတစ်ယောက်ပဲကျို့တို့ဆရာကြီးနံပါတ်၁ကတော်ယုံတန်ယုံလူကိုလည်းမခိုင်းပါဘူးဗျအလုတ်ကိုကောင်းကောင်းနားလည်ပြီးလှုပ်တဲ့ရှိတဲ့လူကမှတုံးတာပါခမည်းအလုတ်ကမင်းကတော့ကြီးရဲ့လက်ဝတ်လက်စားတွေဘယ်နေရာမှာထားတယ်တစ်တာနဲ့ထားရင်လည်းဘလို့တစ်တာမျိုးဖြစ်ပြီးတော့ကိုဗမာသိမ်းဆဲထားတယ်အိမ်ကိုဘယ်နေရာကဝင်ရင်အလွယ်ဆုံးဖြစ်တယ်ဘသူကဗမာအိပ်ပြီးပါလို့တက်တယ်ဆိုတာသတင်းပေးရုံပဲ။ကြံတဲ့ဟာတွေအတင်းကအားလုံးလုတ်လိုက်မယ်။ကျို့တို့ကအတင်းမြ။တယောက်ထဲနဲ့ဆောင်ရွက်တဲ့ကိစ္စမဟုတ်ဘူး။ဘယ်သူကလုတ်တယ်၊ဘယ်လိုလုတ်တယ်၊ဘယ်တော့ကလုတ်လိုက်တယ်ဆိုတာခမည်းတော်မသိရဘူး။လူကိုလည်းဘသူကမှခမည်းသိမှာမဟုတ်ဘူး။ဘယ်သူကမှလည်းခမည်းကိုမသိဘူး။နှုတ်ပင်မဲ့နံပါတ်၁ကတော့အားလုံးကိုသိနေတာပဲ။ခမည်းကကောဗျာအခုကျို့ကိုသိတာပဲ။ဒါကတော့ဟုတ်တာပေါ့လေ။နှုတ်ပင်မဲ့ကျို့ကိုတခြားနဲ့ပြောင်းပြစ်လိုက်လိမ့်မယ်။ကျို့တို့အတင်းကမြမပြီးမှအနံ့အပြားရှိတာပဲပြီးတော့လေဒီကန်လေးကစပြီးခမားနဲ့ကျုံနဲ့ဟာတင်းလုံးကျို့အစည်းအဝေးမှာကလွဲပြီးတခြားနေရာမှာတွေးတော့မယ်မဟုတ်တော့ဘူးဒီအခါမှာလည်းမျက်နှာဖုံးတွေတက်လာကြရမှာဗျကျို့တို့ဆရာကြီးတီထောင်တဲ့အတင်းကအနောက်နိုင်ငံကတချို့အတင်းကြီးများလို့ပဲအင်မတန်ပြပြကြီးရှိတယ်ကဲအတင်းနဲ့ဝင်ဖို့နီလန်းသာပြောပါတော့ဗျာနီလန်းကခမားကိုနံပါတ်၁စီခေါ်သွားရမယ်သူကခမားကိုကြည့်လိုက်မယ်နို့ပေမဲ့ခမားကသူ့ကိုမမြင်ရဘူးဒီအခါခမားအပေါ်မှာသူချိန်နေရင်ခမားကိုစီရင်သွင်းလိုက်ပြီးနောက်တော့ဘယ်နေရာကနေပြီးခမားအစီရင်ခံရမယ်ဆိုတာခမားကိုပြောမယ်တနင်္ဂနွေနှစ်ပတ်တကြိမ်ဆိုင်ရနယ်ပယ်နဲ့ပတ်သက်တဲ့အစီအဝေးရှိတယ်သုံးလတကြိမ်တင်းလုံးကျအစီအဝေးလုပ်တယ်အတင်းသားတိုင်းမှာနံပါတ်ရှိတယ်နံပါတ်နဲ့ခေါ်တယ်နံပါတ်နဲ့စကားပြောရတယ်နံပါတ်နဲ့ညွှန်ကြားတယ်နံပါတ်နဲ့အစီရင်ခံတယ်ဒါပါပဲနို့နေပါဦးဗျာအလုတ်တစ်ခုအတွေ့အတင်းသားနှစ်ယောက်ကိုတပြိုင်တည်းလှုပ်ခိုင်းရင်ရောနေ့မှလုံးမဲ့အလုတ်ဆိုရင်တယောက်ကိုတယောက်မသိအောင်ရုပ်ဖြတ်ထားတာဟာတခြားသူမပြောနဲ့သူတို့အမေတွေကတော့သူတို့ကိုမှတ်မိမှာမဟုတ်ဘူးနို့ပေမဲ့ညမှလုံးရမယ်အလုတ်ကများပါတယ်အော်ဟုတ်လားနို့ကျုံနောက်ကိုတယောက်ယောက်ကလိုက်လာပြီးကျုပ်ကိုပလိမ့်လက်တဲ့အံ့ရင်ရောဗျာဘလို့ကာကွယ်မလဲကာကွယ်စရာတော့မရှိဘူးနို့ပေမဲ့ဒီလိုလုံးမဲ့လူကိုသိရင်လောက်ဆန်းကြည့်ဖို့ကျုပ်ကအကြံပေးလိုက်ပါပဲ။ဘာဖြစ်လို့လဲဆိုတော့ဒီလိုအကြံမျိုးကြံစီတဲ့နောက်ဆုံးလူတစ်ယောက်ရဲ့အလောင်းကိုလွန်ခဲ့တဲ့3လလောက်ကပဲညောင်မင်းကလေးစိတ်ကတန်မှန်တစ်ခုနဲ့လာညှိနေတာတွေ့ရတယ်။ပလိတ်ကိုသတင်းမပေးနိုင်ခင်ခင်ဗျားလည်းတွားမြလန်းတိုင်းတွားရရှာတယ်။နံပါတ်1ကဘသူကမဆိုဘာလောက်တာကမဆိုသူသိတာကြီးပဲ။နေပါဦးဗျာအဲ့ဒီနံပါတ်1ကဘသူလဲ။လူတိုင်းခင်ဗျားကိုသိကျင်ကြတဲ့လူကြီးပေါ့ဗျာ။ဒါဖြင့်ဘသူမှမသိဘူးလား။ဘယ်သူမှမသိပါဘူးနံပါတ်1ဆိုတဲ့လူကအင်မတန်တော်တဲ့ပုဂ္ဂိုလ်တစ်ယောက်ပါဗျာစိတ်ထားလဲအင်မတန်မြင့်မြတ်တဲ့တကယ်လူကြီးလူကောင်တစ်ယောက်ပါပဲဒီပုဂ္ဂိုလ်ကြီးသဘောထားကိုကျုပ်ရဲရဲကြီးအာမခံဝန်းနဲ့တစ္ဆာလည်းရှိတယ်ဂရိလည်းတည်တယ်တကယ်လူကြီးလူကောင်တစ်ယောက်ရဲ့ဂွန်အင်္ကာနဲ့ညီညွတ်ပါတယ်ဒီလိုဆိုရင်ကောင်းတာပေါ့ဗျာပြီးတော့သူ့မှာမျက်စိနှလုံးမကဘူးဗျရှေ့ရောနောက်ရောဘေးရောမျက်လုံးတွေရှိတယ်သူ့လက်တန်ကလည်းမန္တလေးအထိမိတယ်နို့ပေမဲ့ဘသူမှသူ့အကြောင်းမသိဘူးနံပါတ်1ကတော့ဖြင့်သိကျင်သိမလားမပြောတတ်ဘူးနှုတ်ပေမဲ့ဒီမိန်းမတောင်သိမယ်မသိဘူးဆိုတာကြုတ်တက်အမပြောနိုင်ဘူးအော်ခင်ဗျားတို့အတင်းထဲမှာမိန်းမတွေလည်းပါသလားဒါကတော့ခင်ဗျားသိတဲ့အတိုင်းပဲဗျာအခုခေတ်မှာမိန်းမမပါရင်ဘယ်နေရာမှမပြေးဘူးမဟုတ်လားဗျနှုတ်ပေမဲ့ဒီအတွက်တော့ဘာမှခင်ဗျားဝန်းထဲမှာစိတ်စနှောက်စနေမရှိပါနဲ့မိန်းမတွေအတွက်ကစိတ်ချရပါတယ်သူတို့လည်းအစိုးရအပြစ်ပေးခံရမှာကိုခင်ဗျားတို့ကြုတ်တို့လို့ကြောက်ကြတာပေါ့ဗျာငွေကြီးအတွက်ကတော့ပြောပါဦးကိုယ်ကြီးရဲ့ဘလို့အကျိုးကျေးဇူးခံစားရမှာလဲအလုတ်ကတော့စွန့်စားရမယ်အလုတ်ပဲဖြစ်ရလေဥပြုံးချူရဲ့ငွေအတွက်မပူဆန်းပါနဲ့ဗျာဒီကိစ္စမှာခင်ဗျားကိုယ်တိုင်ဝင်ပြီးလောက်ရသည်ဖြစ်စေမလောက်ရသည်ဖြစ်စေတခြားလူတွေနဲ့ညီလူညီမရမှာပဲကြုတ်တို့အတင်းမှာအတင်းသား90ရှိတယ်ဗျာရတဲ့ပစ္စည်းရဲ့အပုံ90အနဲ့တပုံကိုခင်ဗျားရမယ်တယောက်တယောက်တော်တော်ကောရချရဲ့လားခင်ဗျားမကြမိဘူးလားဗျာ BOC ကိုစီးလုံးကငွေ3000ကျော်ဗျာမစ္စတာရောဘတ်အိမ်ကိုတိုက်တုံးက8000ကျော်
ပြီးတော့ Saffron Hotel ကပြင်သစ်အမတ်ကတော်ရဲ့လက်ဝတ်လက်စားတွေဖောက်ပြီးယူတဲ့အခါတော့13,000ပြားအဲ့ဒီသုံးခုဟာတနည်းခွဲအတွင်းမှာဖြစ်တာဥပြုံးချိုဥပြုံးချိုပဲတွေ့ရှိပြီတော့ဩဒါနဲ့တခုမရအောင်ပဲစူးစမ်းပါအောင်တကယ်လို့ကျုပ်ကတချို့ဆိုပါတော့ဗျာခမားစီကအခုတရားသမျှဟာတွေကိုပလိတ်စီသွားပြီးတရင်ပေးရင်ကောဘလို့ဖြစ်တဲ့ဆိုတာတကယ်လို့စမ်းကြည့်တဲ့သူသိမှာပေါ့တကယ်လို့မှလမ်းမှာခမားတခုခုမဖြစ်ဘူးဆိုရင်ကံကောင်းပေါ့ပြီးတော့လေခမားကျုပ်ကိုဘယ်တော့မှတွေ့မှာမဟုတ်တော့ဘူးဘာဖြစ်လို့လဲဘာဖြစ်လို့လဲဆိုတော့ကျုပ်ကနံပါတ်5စီကိုတွားရမှာကိုနံပါတ်5ဆိုတာကဘာတူလဲဗျကျုပ်လည်းမသိဘူး तू ကဆံဝင်တယောက်ပဲပလတ်စတာခွဲစိတ်မှုဆိုတာကြားဘူးတယ်မဟုတ်လားလူတယောက်ရဲ့မျက်နှာကိုအစ်စ်ပြင်ပြနိုင်တယ်ဒီလောက်ဆိုရင်ဥပြုံးချုံနားလေရောပေါ့တကယ်အံ့ဩလောက်တဲ့ရုပ်ပြောင်းရုပ်လွယ်အတက်ပါပဲဗျာတခြားဟာမပြောနဲ့ခမားရဲ့လက်ပြားမှာရှိတဲ့ဘွေတွေလက်ပုံစံတွေတောင်တခါတည်းအစ်စ်ဖြစ်သွားမယ်ဥပြုံးချုံဒီငိမောနားထောင်လေရှိရမှာဦးကောင်းကိုတဆက်ဆက်ငြိလိုက်သို့နည်းကိုဝဲကြီးဆိုသူကဥပြုံးချုံဤမျက်နှာကိုအရက်ဖန်ခွဲပုံမှာကြော်၍ကြည့်လိုက်ပြီးလျင်ကိုင်ဘဲနဲ့လဲကျုပ်ပြောတာသဘောကျပြီမဟုတ်လားနေပါဦးကိုဝဲကြီးရဲ့ခမားတို့အတင်းအချောင်းကိုခမားပြောလို့ကျုပ်အတော်ကြီးသိရပြီဒီတော့ကျုပ်ကတကယ်လို့မဝင်ချင်ဘူးဆိုပြီးညင်းလိုက်ရင်ကျုပ်ဒုက္ခများရောက်မလားဒါကတော့ကျုပ်တို့ကိုအနောက်ရှက်ပေးရင်ရောက်မှာပေါ့လေအော်ဟုတ်ပြီတကယ်လို့ကျုပ်ကသဘောတူပြီးဝင်မယ်ဆိုရင်တော့စကားမဆုံးမီကိုဝဲကြီးကဝင်မယ်ဆိုရင်တော့ခမားလူချမ်းသာတယောက်ဖြစ်ပြီးသားပေါ့ရွှေမရှားငွေမရှားဖောဖောတည်တည်တုံးနိုင်မယ်တကယ်လူကြီးလူကောင်းတယောက်လို့ခန်းခန်းနာနာနေထိုင်နိုင်မယ်ပေါ့ခမားဘာမှလုပ်ဖို့မလိုဘူးခမားနေခဲ့ဘူးတဲ့အိမ်တွေရဲ့အနေအထားမိရန်တက်တာထားတဲ့နေရာဝင်မို့ထွက်ဖို့နေရာနဲ့ပစ္စည်းတံပိုးခန့်မှန်းကြည့်ဒါလောက်တည်င်းပေးဖို့ပဲအသင်းကိုတစ္ဆာရှိသမျှကာလပတ်လုံးခမားမုတ်ချချမ်းသာရမယ်ဗျာဥပြုံးချုံသည်တခဏမျှစဉ်းစားနေပြီးနောက်အဆုံးသတ်နိုင်ကိုင်းကြုတ်လှုပ်ပါတော့မယ်ဗျာကောင်းတာပေါ့ဗျာဒီလိုမှပေါ့နံပါတ်1တက်ဆရာကြီးနံပါတ်1ကိုခမားတွေးရလိမ့်မယ်တွေးတာပေါ့လေတွေးအောင်ကြုတ်ကဘလို့လှုပ်မှာလဲခမားလို့ဖို့ကဒီလိုလေခမားကိုရက်ချင်းပေးတဲ့နေ့ည7:00တိတိမှာပလက်ယုံကြည်ဘေးကကြောက်ရွံ့ကြီးနာကိုခမားတယောက်တည်းလျှောက်လာခဲ့ကြောက်ရွံ့ကြီးနဲ့တက်တဲ့အနောက်ဘက်ကလမ်းဘေးမှာအဝါရောင်အငားမော်တော်ကတက္ကစီတစ်စီးရက်နေတာတွေ့လိုက်မယ်ခမားကြည့်တဲ့အခါမှာဒရိုင်ဘာကဆက်တစ်ခုခုပြင်နေတာတွေ့ရင်ဘယ်နဲ့လဲပြောကားကောင်းပြီလားလို့ခမားကမေးလိုက်ဒီအခါဆရာသွားကျင်လဲကောင်းပါပြီလို့သူကပြန်ဖြေလိုက်မယ်ဒီနောက်ခမားကကျုပ်ကိုနံပါတ်1စီပို့စမ်းပြဆိုပြီးကားပေါ်သာတက်ပြီးတော့ဒီတခါကားပြတင်းပေါက်အားလုံးကိုသူကပိတ်ပြီးခမားကိုခေါ်သွားလိုက်မယ်ပထမဆုံးအခေါက်တော့ထုံးစံဒီလိုပဲလုပ်ရတယ်ဗျခမားစိတ်ထဲမှာဘလို့မှဇနောက်ဇနေမရှိလေနဲ့နောက်ကြတော့နေရာကိုအတိအလင်းပြောပြီးသွားနိုင်တာပေါ့ခိုရောက်တဲ့အခါမှာသူတို့ပြောသလိုခမားလို့နှုတ်ပေမဲ့မှန်ရတာပြောတော့ပြောပါမယ်ဗျာကျုပ်မလိမ်တတ်ပါဘူးဝမ်းသာတယ်ဥပြုံးချိုခမားကျုပ်တို့အတင်းထဲကိုရောက်ရင်တသက်လုံးအေးအေးချမ်းချမ်းနေနိုင်ပြီဆိုတာမှတ်ပြီတော့ဒါချက်နံပါတ်1နဲ့တွေ့ရအောင်သွားတဲ့အခါအဝတ်အစားနဲ့မျက်နှာပုံးတစ်ခုလိုတယ်ဗျအတင်းအစီဝေးတက်တဲ့အခါမှာကျုပ်တို့အတင်းသားတွေဟာအဝတ်အစားစင်တူဝေးပြီးမျက်နှာပုံးတက်လာကြရတယ်။အော်ဟုတ်လား။ဘာခမားအတွက်ယူနီဖောင်းချုပ်ပေးခဲ့မယ်။ဒီဝတ်စုံကိုကားပေါ်ရောက်မှခမားဝတ်ရမယ်နော်။အတင်းစည်းကမ်းချက်ထဲမှာယူနီဖောင်းလည်းအရေးကြီးတယ်နော်။နံပါတ်1စီရောက်အောင်ခမားကိုလိုက်ပို့တဲ့ကားပေါ်ရောက်မှသာခမားဝှေ့ရလိမ့်မယ်နားလည်ပြီမဟုတ်လားနားလည်ပါပြီဗျာကြောက်သလားဗျမကြောက်ပါဘူးဗျာအင်းမကြောက်တတ်တာကောင်းနေပြီဘာမှလည်းကြောက်စရာမရှိပါဘူးတစ္ဆာရှိရှိနဲ့ဝတ်တရားကိုဆောင်ရွက်သွားရင်ပြီးတာပါပဲညော့ခမားအတွက်ယူနေပေါ့ကိုဝဲကြီးဒီတို့ရဲ့လက်ဆွဲတရေအတွင်းမှာကျိုးစင်းကလေးဖြင့်တတ်ရက်စွာရစ်ပတ်ထားသည့်အထုပ်တထုပ်ကိုထုတ်ပေးလေအိမ်ရောက်မှဖြည့်ကြည့်ပြီတော့လေကောင်းပါပြီ။ကင်ကျုပ်သွားမယ်။နောက်ကိုတယောက်တယောက်ဘလောက်ကြာမှတွေ့ကြရအောင်မယ်မသိဘူး။သွားပြီတော့ဗျာ။ထို့နောက်သူတို့ဒီတယောက်ပြီးတယောက်ဆိုင်တွင်းမှထွက်သွားကြလေသည်။အိမ်သို့ရောက်၍အထုပ်ကိုဖွင့်ကြည့်တော့အခါအစင်းရင်ရောင်မန္တလေးချစ်ပိုးလုံးကြီးတစ်ထည်အယ်ပတ်ကာအပေါ်အင်းကြီးအနက်တစ်ထည်နဲ့ဂရေပါအစင်းရောင်ကိုလှုပ်ထားသည့်မျက်နှာဖုံးတစ်ခုကိုဥပြုံးချုံတွေ့ရ၏။အယ်ပတ်ကာရင်စိအင်းကြီးအနက်မှာဥပြုံးချုံနဲ့တိုင်း၍ချုပ်ထားတဲ့ကဲ့သို့ရှိပြီလျင်အစင်းရောင်မျက်နှာဖုံးမှာလည်းနဖိုးအောက်ပိုင်းမှာနှုတ်ခမ်းအထက်ပိုင်းထိဥပြုံးချုံမျက်နှာနဲ့အကျရှိနေ၏မျက်နှာဖုံးဤထိတ်တွင်21ကဏန်းကိုအဖြူရောင်ဖြင့်ထင်ရှားစွာရေးထိုးထားလေသည်
အခန်းနှင့်အသင်းထဲသို့ဥပြုံးချုံမဝင်မီနနစ်ခမ်းမှဆ၍ရန်ကုန်မြို့ပေါ်တွင်အစမ်းတကြယ်ညံကစား၍လူယူတိုက်ခိုက်ခဲ့သောတိုက်ခိုက်မှုကြီးများပေါ်ပေါက်ခဲ့၏။ကုံတယ်လန်စိန်ပါဘူကြီးတို့၏တသိန်းကျော်ဘုံများသောစိန်များကိုတနင်္ဂနွေနေ့တနေ့တွင်ဖောက်ထွင်းခိုးယူသွားခြင်း။ Boundary လမ်းရှိပြည်ရေးရေးဝန်ကြီး၏ Garden Party ပွဲတွင်ဝန်ကြီးကတော်၏လက်ပင်းတွင်ဆွဲထားသည့်5000ကျော်များထိုက်တန်သောစိန်လေဆွဲကိုဆောင်ကူးလမ်းကြားကလေးတွင်ဧည့်သည်များထဲမှမျက်နှာဖုံးတက်ထားသည့်လူတစ်ယောက်ရုတ်တရက်ပေါ်လာပြီလျင်အတင်းဆွဲ၍ဝရန်တာမှခုန်ချပြီးနောက်လေးပင်မြင့်သောဝယုံပင်ခြံစည်းရိုးကိုခုန်ထွက်သွားခြင်းစသောအမှုကြီးများပေါ်ပေါက်လာ၏။ထို့နောက်6လခန့်အကြာတွင်အနောက်ပိုင်းလဲတန်းရက်ကွက်သာရှင်ပြုအလို့တစ်ခု၌ရှင်လောင်းတွင်တက်ဆင်သာသည့်စိန်3000ကျော်ဘိုးခန့်ကိုထိုလူအိမ်အတွင်း၌ပင်ရေချိုးခန်းထဲသို့ရှင်လောင်းကိုတွင်၍လက်ဝတ်လက်စားအားလုံးကိုဖြုတ်ယူကာပိုက်လုံးမှရှော့ဆင်းထွက်ပြေးသွား၏။ထို့ပြင်ရန်ကုန်စာရိုက်ကြီးမှအလုံငန်းကိုဖွင့်ပြီးလျင်9000ကျော်ဘုံများအင်ရှူးစာအိမ်များကိုယူသွားခြင်း BOC မှလာခပေးမော်တော်ကားကိုဒရိုင်ဘာချင်းလဲလှယ်ကာကားကိုကုတ်ကိုင်းလမ်းသို့အပြင်းမောင်း၍တပြတိုက်သွားရာငွေ6000ကျော်များပါသွား၏။ဤကိစ္စများမှာအလွန်ပြည့်တည်သက်စွာကြံစီခဲ့သဖြင့်အစာအနာများပင်မပေါ်ပေါက်ပဲရှိနေရာလူတို့တယောက်ဤလက်ချက်မဟုတ်ပဲအလွန်ကြောက်မဲ့ပဲကောင်းသည့်ဒီဝဲသောဂိုင်းကြီးတကိုင်းဤလက်ချက်ဖြစ်သည်ဟုယူဆရာ၏တနေ့သောနေ့လေကင်း၌ဥပြုံးချိုသည်သူ၏တိုက်ခန်းရှိရွက်ဖြင့်ကလဲထိုင်တလုံးပေါ်၌ထိုင်နေစဉ်မိမိနောက်ဖက်ရှိပြတင်းပေါက်ကလေးမှ၆ခန်းအတန်တန်ကြားရသဖြင့်ဥပြုံးချိုသည်ကလဲထိုင်ပေါ်မှဖြတ်လတ်စွာထားလိုက်ပြီးလျင်တိုက်ရှိတကယ်မကြီးကိုဖွင့်၍အိမ်ချားကိုလိုက်လံကြည့်ရှုလေ၏သို့သောလူစားလူနာဟု၍တစုံတရာမမြင်ရချေသို့နှင့်အိမ်ရှိတကားကိုပိတ်ပြီးလျင်ကြရဲမောင်စီတို့လာခဲ့ရာ4000ကြောက်ခဲကလေးတစ်ကလုံးဖြင့်အသေးအချာချင်အောင်ထားသောစာကလေးတစ်စောင်ကိုတွေ့ရလေသည်။စာရွက်ကလေးမှာအလွန်ထူထဲမှကျော်သောစက်ကူပြည့်၍အောက်ပါစလုံးများကို14ပွိုင်းစလုံးကလေးများဖြင့်တတ်ရက်စွာပုံနိုင်ထား၏။နံပါတ်21တိစီရန်မှာယခုည17နာရီမိနစ်30တိတိအချိန်တွင်နံပါတ်1နေအိမ်၌ကျင်းပမည်ဖြစ်သောညစင်းရောင်အတင်းကြီး၏တင်လုံးကျော့အထူးစီအဝေးသို့မတက်လျင်တင်ဤတာဝန်သာဖြစ်လိမ့်မည်တကဝ၌တင်အချက်ပေးပြောကြရန်စကားလုံးမှာနောက်ဆုံးပိတ်ဖြစ်သည်ဥပြုံးချိုသည်တခဏမျှစဉ်းစားပြီးလျင်စာကိုတစ်ခေါက်ပြန်၍ဖတ်ပြန်၏ထို့နောက်နောက်ဖေးခန်းသို့သွားကာတန်တကားကိုဖွင့်လေသည်တန်တကားပွင့်သွားသောအခါအတွင်း၌အလွန်ထူထဲသောအလုံခန်းကလေးကိုတွေ့ရသည်ဥပြုံးချိုသည်အခန်းဤနောက်ပိုင်းတွင်လူတရတတကန်းရှိအခန်းကလေးတဲသို့ဝင်ရောက်ကြည့်ရှု၏ပြန်ထွက်လာသောအခါခါးထဲမှတော့ကိုယူကာစလုံးအနေထားများကိုမိမိမှတ်သားထားသည့်အတိုင်းတော့ပေါ်၌ပြန်၍လဲလေသည်ထိုတန်တစ်တာမျိုးမှာတော့ပေါ်၌ ABC အမှတ်အသားစလုံးများဖြစ်၍မိမိပိတ်စင်ကစီစဉ်ထားခဲ့သောစလုံးအနေထားအတိုင်းပြန်၍ဖွင့်သောအခါမှသာဖွင့်နိုင်လေသည်တန်တစ်တာကြီးပွင့်သွားသောအခါဥပြုံးချိုသည်အန်စွဲတစ်ခုကိုဖွင့်လိုက်ရာစာများဟုပုံနှိပ်ထားသည့်ကျိုးနေပြင်စီသာသောဖိုင်ရွဲတစ်ခုကိုထုတ်ယူလိုက်ပြီးလျင်ယခုရသောစာကိုတကြိမ်ပြန်၍ဖတ်လိုက်ပြီးနောက်ထိုဖိုင်ရွဲထဲသို့ထည့်လိုက်လေ၏တခဏမျှကြာသောအခါသူသည်တော့ပေါ်မှစလုံးကိုအနေအထားတစ်မျိုးပြင်ကာမိခင်တစ်သားကြီးကိုပြန်၍ပိတ်ပြီးနောက်အပြင်သို့ထွက်လာခဲ့လေ၏တန်တကားကုံမူရိုးရိုးတော့ဖြင့်သာခတ်ရလေသည်ဥပြုံးချိုသည်အပြင်ဧကန်းသို့ထွက်လာခဲ့ပြီးနောက်လက်ဖက်ရည်ကြမ်းတအိုးကိုတောက်ရင်းအတန်ကြာစဉ်းစားစိတ်ကူးလျက်ရှိထို့နောက်စားတဆောင်ကိုရေးမိပြုပြီးမှမရေးတော့ပဲအထက်ခိုးကလေးပေါ်မှတဆင့်ခိုးအိမ်များထားသောနေရာသို့ကူးသွားလေ၏မကြာမီခိုးများညှဉ်းညူတန်နှင့်အတောင်ခတ်တန်များကိုကြားရလေသည်ခိုးအိမ်ကလေး၌အပေါက်သုံးပေါင်းရှိ၍အခန်းကလေးတစ်ခန်းတွင်ခိုးတစ်ကောင်စီရှိလေသည်ဥပြုံးချိုသည်အနီးရှိစင်မြင့်ကလေးတစ်ခုပေါ်တွင်တင်ထားသောအင်းတုံကလေးတစ်ခုအတွင်မှရေးစိန်ထားသည့်ကလဲပဲလုံးကလေးများကိုယူပြီးလျင်ခိုးကလေးများကိုအစာကျွေးရေတိုက်ရူရပတ်တက်၍ပေး၏ထို့နောက်ခိုးတစ်ကောင်ကိုထုတ်ယူပြီးလျင်အိတ်ထဲမှအသင့်ရေးယူခဲ့သောကဏ္ဍများရေးချက်ထားသည့်စက်ကိုရွက်ကလေးတစ်ရွက်ကိုခိုး၏လက်ပင်၌ကျိုးစကလေးတစ်ခုဖြင့်ချီနှောင်ကာလက်ပေါ်မှတင်မြောက်၍လွတ်လိုက်လေ၏ခိုးကလေးသည်လက်ဝါးပေါ်မှရုတ်တရက်မပြန့်သေးပဲ၎င်း၏ပန်းနုရောင်ခြေချောင်းကလေးများကိုတခဏမျှကိုယ့်ဖက်လိန်ချစ်ကရှိနေပြီးနောက်
အတောင်မှန်ကလေးများကိုနှစ်ချက်သုံးချက်များရိုက်ခတ်လိုက်ပြီးလျင်ကောင်းကင်သို့ပြန်တက်သွားလေ။ဥပြုံးချိုသည်ခိုးအိမ်တကားများကိုပိတ်၍အောက်ထပ်သို့ပြန်၍ဆင်းခဲ့ပြီးနောက်လက်ဖက်ရည်ကြမ်းကိုသာတောက်လျက်ရှိလေသည်။တနားရီတိတိကျသောအခါဒုတိယခိုးရကောင်ကိုလွတ်၍ထို့နောက်တနားရီကျသောအခါတတိယခိုးကိုနောက်ဆုံးလွတ်ပြန်၏။ထိုည၌ဥပြုံးချိုသည်ည9နာရီတသာလောက်၌အပေါ်ထပ်သို့တက်သွားသောအခါခိုးကလေးသုံးကောင်လုံးပြင်၎င်းတို့၏အခန်းကလေးများရှိရသောပြန်၍ရောက်နေကြလေပြီ။ပထမလွတ်လိုက်သောခိုးကလေးတွင်စာရွက်ကလေးတရွက်ချီလျက်ပါလာလေသည်။ဥပြုံးချိုသည်စာကလေးကိုဖြည့်၍ဖတ်ပြီးနောက်ခိုးများကိုအစာကျွေး၍ပုတ်တက်ပေးခဲ့ပြီးလျင်အောက်ထပ်သို့ပြန်၍ဆင်းလာလေ။စာရွက်လက်ကလေးကိုမူနောက်ဖင်းမိဖို့တဲ့သို့ထည့်လိုက်လေ။ထို့နောက်ဥပြုံးချိုလည်းနေ့လယ်ကရရှိထားသောအသင်း၏ရိုးဝဲဖိတ်ကြားစာအတိုင်းတွားရောက်ရန်ပြင်ဆင်တော်၏။ညစာကိုအဝစားတော့ပြီးနောက်အိမ်ရှိစပွဲအန်စွဲတဲ့တွင်စာအုပ်ဟောင်းများအောင်း၌ဝတ်ထားသောငါးချက်ထွက်ပစ္စတိုတနတ်အသေးစားကလေးတစ်လက်ကိုရမ်းနောက်များအသေးချာထွက်သွင်းပြီးအောက်ခံပေါင်းမီအိတ်ထဲတွင်ထည့်လိုက်လေ၏။ထို့နောက်ခြေလုံးကြီးအဟောင်းတစ်ထည်နှင့်ရှန့်အင်းကြီးကိုဝတ်ကာအိမ်တကားကိုတောခတ်၍လမ်းထိပ်ထို့ထွက်ခဲ့လေ၏။ဒါလာဟိုစီလမ်းသို့ရောက်သောအခါအရှိဘက်သို့သွားသည့်ဘတ်စကားတစ်စီးကိုစီးခဲ့ပြီးလျှင်ဆူလေဖျားအနည်းတွင်ဆင်းပြီးနောက်ဆူလေဖျားလမ်းအတိုင်းကန်နာဘက်သို့လျှောက်ခဲ့လေ။ဟိုက်ကိုလွတ်တော်နာယီစင်ကြီးမှနာယီသည်ဆန်နာယီထိုးရန်၅မိနစ်လိုသေးသဖြင့်ဦးပြုံးချိုသည်အဝတ်ထုတ်ကလေးကိုဂျိုင်းကြားတွင်ညက်ကာပန်းချံမြောက်ဖဲတော့ရှိတစ်ပင်ရည်တစ်ခုအောက်တွင်ဆေးပေါ်လိပ်တူကိုညှိ၍တောက်လေသည်။၃မိနစ်ခန့်ကြာသောအခါတောင်ဘက်သို့ဆက်လက်လျှောက်သွားလေ၏။အချိန်မှာဆန်နာယီရှိပြီဖြစ်၍ဆူလေဖျားလမ်းတစ်လျှောက်လူသွားလူလာပြတ်လျက်တခါတရံမှသာကားကလေးတစ်စင်းတစ်စင်းသည်လမ်းမော်တွင်ဖြတ်တန်းသွားလာလျက်ရှိလေသည်။လာဆိုရဖြစ်သည့်ပြင်ကောင်းကင်တွင်ကြယ်ယောင်များသာရှိကြောက်ရွံ့နေသောရောက်သောအခါကြောက်ရွံ့နှင့်တက်တဲ့လမ်း၏အနောက်ဘက်ဘေးတွင်လူသွားလမ်းပလက်ပေါင်းနှင့်ကတ်လျက်ကားရစီရပ်နေသည်ကိုမြင်ရလေသည်။ကားမှာဖို့အငယ်စားအဝါရောင်ကလေးဖြစ်၍ဒရိုင်ဘာနှင့်တူသောသူသည်ကက်အုပ်ထုံးအနှင့်ပေါင်းမိရှင်နှင့်အညိုရောင်ကြားကင်အေးကြီးကြီးကိုဝတ်ကာကားဖုံးကိုဖွင့်၍အတွင်းသို့လက်နိုင်လျက်ရှိလေသည်။ဥပြုံးချိုသည်ကားအနီးသို့ချဉ်ကပ်သွားလေ၏။ဘယ်နဲ့လဲယို၊ကားကောင်းပြီလား"ဟုမေးလိုက်ရာဒရိုင်ဘာကဆရာသွားကြည့်ရင်လည်းကောင်းပါပြီ"ကျုပ်ကနံပါတ်၁စီပို့စမ်းပြ"ကားပေါ်တက်လေ။ဒရိုင်ဘာသည်ကားပြတင်းပေါက်များကိုလုံခြုံအောင်ပိတ်ပေးပြီးလျင်အတွင်းမှလိုက်ကအနှက်အားလုံးကိုပင်ဆွဲ၍ပိတ်လိုက်ပြီးနောက်မြောက်ဘက်သို့ခေါင်းလှည့်ထားသည့်အတိုင်းဆက်နိုး၍ထွက်သွားလေ၏။ဆူလေဖျားကိုနှစ်ပတ်သုံးပတ်မြောက်လှည့်၍မောင်းသွားပြီးလျင်တဖန်ပြန်၍ကွေ့ပြီးနောက်ဘားလန်ဘက်သို့ထွက်ခဲ့ကမြည်သည့်လမ်းဟူ၍မသိလမ်းကြားတစ်ခုထဲသို့ဝင်သွားသည်ဟုထင်လာရ၏ထို့နောက်အချမ်းလားကြားတစ်ခုမှပြန်ထွက်သည့်ဟန်ဖြင့်နှစ်ကြိမ်သုံးကြိမ်မြောက်ဝင်ကြည့်ထွက်ကြည့်ပြုလုပ်ပြီးတော့လမ်းကျယ်ကြီးတစ်ခုပေါ်၌တနာရီလျင်မိုင်30မှ40ခန့်နှုန်းဖြင့်အပြင်မောင်းနေလျက်ရှိလေ၏ထိုအချိန်အတွင်း၌ပင်ဥပြုံးချုံမှအစင်းရောက်လုံးကြီးအယ်ပတ်ကားအင်ဂျင်အနက်ကိုဝစ်ဆင်ပြလိပြီတနအီခန့်မောင်းနှင်သွားမိသောအခါကားကလေးသည်လမ်းမကြီးပေါ်မှအတွင်းသို့ခတ်လျှော့လျှော့ဆင်းသွားသည်လမ်းကြားကလေးတစ်ခုသို့ချုံးဝင်၍သွားပြီးလက်ရဘက်သို့တစ်ချိန်လက်ဝဲဘက်သို့နှစ်ချိန်ကွေ့ပြီးနောက်ခြံကြီးတစ်ခြံရှိတွင်ရပ်လိဒရိုင်ဘာသည်စကားတစ်ခွန်းမှမပြောဘဲကားတကားကိုဖွင့်ပေးသည်ဖြင့်ဥပြုံးချိုသည်ကားပေါ်မှဆင်းလျာကားကလေးလည်းလျင်မြန်စွာမောင်းထွက်သွားလိတပင်ကြီးများပေါက်လျက်ရှိသောခြံကြီး၏အလဲတွင်ကြီးမားလာသောတိုက်ခန့်အင်ကြီးတအိမ်ရှိရာတအိမ်လုံးမှာမောင်နှင့်မဲမဲရှိနေတော်လဲမှန်ပြတဲ့မောက်ကလေးတစ်ခုမှမူမီးအောင်ကလေးထွက်လျက်ရှိလေသည်ဥပြုံးချိုသည်ကားပေါ်မှဆင်းလျင်ဆင်းခြင်းမျက်နှာဖုံးကိုတက်လိုက်ပြီးနောက်ခြံတကားဝါမှဝင်ခဲ့ပြီးလျင်တပင်အုပ်ကလေးများအရိတ်ကိုခိုကာအိမ်ရှိတကယ်မကြီးရှိရာသို့ချဉ်ကပ်လေမကြမီနောက်မှ၎င်းဘေးမှ၎င်းခြေတံများကြားရ၍တပင်တပင်ဘဲတွင်ကန့်နေလိုက်ရာမိမိကဲ့သို့အင်းကြီးနဲ့များဝက်ကမျက်နှာဖုံးကိုစီတတ်ထားသောလူလေး၅ယောက်တို့သည်အင်ကြီးစီသို့ချဉ်ကပ်လာကြသည်ကိုမြင်ရ၏။သို့ရှိစဉ်ထိုသူများသည်အင်ကြီးအတွင်သို့တယောက်စီချဉ်ကပ်သွားပြီလျင်တကားကိုခောက်၍တစုံတရာကိုတီးတိုးပြောလိုက်ရာတကားသည်လူတယောက်ဝင်သာယုံများပွင့်သွားပြီးနောက်အတွင်သို့လူရောက်တည်နေတဲ့ပြိုင်နှင့်ပြန်၍ပိတ်သွားသည်ကိုမြင်ရ၏။လူ၃ယောက်ဝင်သွားပြီးနောက်ဥပြုံးချိုသည်တကားအနီးသို့ချင်ကပ်ကပထမခက်ပြင်းပြင်းသုံးချက်ခောက်ပြီးနောက်နောက်နှစ်ချက်ခက်တတ်တာခောက်လိုက်၏တကယ်ရွက်သည်နလက်မသုံးလက်မကန်ဟ၍သွားပြီးနောက်နရက်တစ်ဖက်ပေါ်၍လာသည်ဖြင့်ဥပြုံးချိုသည်
မိမိစာတွင်ညွှန်ကြားထားသည့်အတိုင်နောက်ဆုံးဘိတ်ဟုမြင့်သားစွာပြောလိုက်လေ။ထိုအခါတကားသည်လူတယောက်ဝင်သာအောင်ပွင့်၍သွားလျာဥပြုံးချိုလည်းအတွင်းသို့ဝင်သွားလေ။သုံးနှစ်တစ်စုံတရာအနှောင့်အယှက်မရှိဘဲအတင်းသားနံပါတ်21သည်လက်ဝဲဘက်ရှိအခန်းတစ်ခုထဲသို့ရောက်သွားရာအခန်းကလေးမှာရုံးခန်းနှင့်တူ၍ဇပွဲတစ်ခုကလဲထိုင်နှလုံးနှင့်မိခင်တက်တာတစ်လုံးရှိလေသည်။ဇပွဲ၌ကကြန့်ခိုင်တောက်တင်းဟန်ရှိသောလူတယောက်သည်ရှင်း၌စင်းဆောင်တအုပ်ကိုဖွင့်ကထာ၍နေလေသည်။အစင်းရောင်ပိုးလုံးကြီးအပတ်ကားအပေါ်ကိုအင်းကြီးကိုဝစ်စင်ကတင်းမှခက်တံသည်မျက်နှာထားရှင်းဟန်တူတော်လဲငြိမ်သက်အေးစေးလာသောအမှုအရာရှိလေသည်။အစင်းရောင်ဂရီဘာမျက်နှာဖုံးပေါ်တွင်တင့်နံပါတ်ကနန်းကိုငွေကြီးဖြင့်ထင်ရှားစွာထိုးထားသဖြင့်တလက်လက်တောက်ပါလျက်ရှိ၏။မျက်နှာဖုံးနှင့်တကားဆောင်သည်အတွင်းသို့ဥပြိုးချုံရောက်တည်နေတဲ့ပြိုင်နှင့်တံဖက်ဖြင့်ပြုတ်လုထားသောတကားကိုအကျပိတ်ခဲ့ပြီးလျင်နံပါတ်၁ရှိသောလာရောက်ကခြေစုံရက်လျက်ရိုသိလေးစားသည့်အမှုရာဖြင့်ညာမ21ရောက်ပါပြီခမားဟုပြောလိုက်လေ၏သို့ပြောလိုက်ပြီးနောက်အမိန်ကိုနာခံရန်ဇပွဲအနည်းတွင်မတ်တက်ရက်လျက်ရှိလေသည်ခန့်ညားထဲဝါသောလူသည်မော်၍ကြည့်လိုက်ရာငွေကြီးဖြင့်ထိုးသားသောတစ်ကနန်းကိုပို့၍ထင်ရှားစေ၏သူသည်မျက်နှာဖုံးအောက်မှဆူရှတောက်ပသောမျက်လုံးကြီးများဖြင့်နံပါတ်21အားခြေစုံကောင်းဆုံးကြည့်လေသည်ထိုနောက်မျက်နှာဖုံးကိုချွတ်လိုက်ရန်မျက်ရည်ပြလိုက်သဖြင့်ဥပြုံးချုံလည်းမျက်နှာဖုံးကိုချွတ်၍ချလိုက်လေ။ထိုနောက်သူသည်ဥပြုံးချုံအားယခင်ကားထက်နီးကပ်သေးချာစွာကြည့်ရှုပြီးလျင်ကောင်းမီနံပါတ်21ဟုဗဇက်ကရေရွက်ကလဲကြာစာအုပ်ကြီးထဲတွင်စည်ရင်းသွင်းလိုက်လေ။သူ၏အတံမှာလည်းသူ၏မျက်လုံးများကဲ့သို့ပင်ဆူရှား၍အတိတ်ပဲလေးနေလာလေသည်။ဤကဲ့သို့ခြေစုံကောင်းသောအသေးစိတ်ကြည့်ရှုခြင်းကိုခံရသဖြင့်ဥပြုံးချုံမှာရင်ထဲတွင်အေကနေဖြစ်၍သွားမိ၏ထို့နောက်ကိစ္စပြေကြောင်းအထဲအမှတ်ပြလိုက်သည်နှင့်ဥပြုံးချုံလည်းမျက်နှာဖုံးကိုပြန်၍တက်လိုက်ပြီးလျင်ဇပွဲရှိရာမှထွက်ခဲ့လေ၏ဥပြုံးချုံပြေး၍သွားသောအခါဥပြုံးချုံနေရာတွင်အခြားတယောက်ဝင်၍လာပြန်လေသည်ညစင်းရောင်အတင်းကြီးစီဝေးရခမ်းမကြီးတီကပထမတတ်ရှိအခန်းကြီးကြီးဖြစ်၍အင်္ဂလိပ်ဓာတ်ပြားသရှင်တစ်ပုဒ်ကိုဓာတ်ဆက်ပြင်ဖွင့်ထားရာထိတ်လင်းစွာတောက်ပလျက်ရှိသောအစိမ်းနုရောင်အစင်းရှိသည့်ဓာမီအောက်တွင်အင်းကြီးအနှင့်လုံကြီးအစိမ်းများကိုစင်တို့ဝစ်စင်ကြကုန်လျက်ဂရီဘာမျက်နှာဖုံးစိမ်းများကိုတတ်ခါတရွဲစီတရွဲစီကတ်ခုန်လျက်ရှိကြကုန်၏ထိုအခါကဓာတ်သချင်းဆက်ဖြင့်ယောက်ျားမိန်းမတွဲကဘိုကကသောအလေးချင်းမှာမျက်နှာကြီးလူကုန်ထန်လောကတွင်ခက်စားစားပြုတ်သောအချိန်ဖြစ်၏မိန်းမများသည်လည်းယောက်ျားများကဲ့သို့ပင်ညနေဖုံးကိုစီတက်ကခံမကြီးအပြင်အတွဲပေါင်း20ကျော်ခန့်ရှိ၍စိမ့်လဲ့သောအစင်းရှိသည့်မီးအောင်အောင်တွင်ရိမ့်နှွယ်ပြော့ပြောင်းစွာကောက်ခုံလျက်ရှိသောဇုံတွဲတို့သည်ချိုအေးတာရသောဂီတတန်ယူဆောင်ရသောလိုင်းဤများလိမ့်တကဲသောတလိမ့်လိမ့်လိုက်ပါလျက်ရှိကြလေသည်ဒေါင်းတော်တွင်အရက်များပေးသောနေရာတစ်ခုရှိ၍အရက်ပေးသူသည်လည်းအသင်းယူနီဖောင်းကိုဝတ်ကာညနေဖုံးစိမ့်တက်ဆင်ထားလေသည်အခန်းအလယ်တွင်ဇပွဲတစ်လုံးရှိ၍ကလထိုင်လေးငါးလုံးဝန်းရံထားကကခုံသူများသည်ထိုဇပွဲကိုလက်ပတ်ကခုံလျက်ရှိကြကုန်၏ဇပွဲထိုင်၌ကလထိုင်နှလုံးရှိအားလက်ဝဲဘက်ကလထိုင်တစ်လုံးပေါ်၌လုံကြီးပေါက်လမိမတယောက်သည်ခန့်ညားစွာထိုင်လျက်ရှိနေပြီးလျင်၎င်း၏မျက်နှာဖုံးအလယ်တွင်နံပါတ်1ကနန်းကိုလည်းငွေကြီးများဖြင့်ထင်ရှားစွာထိုးထားသည်ကိုမြင်နိုင်လေသည်မကြာမီနံပါတ်1သည်အခန်းကျကြီးထဲသို့ဝင်ရောက်လာပြီးလျင်နံပါတ်1နှင့်ရှင်ပြန်၍ထိုင်ပြီးနောက်ရုတ်တရက်အမှတ်တပ်ရလိုက်လေသည်မိတ်ဆွေမင်းယောက်ျားမင်းမိတ်မအပေါင်းတို့တို့ပြောလိုက်သည်နှင့်တပြိုင်နက်ကရမဘုံတချင်းသံသည်ရုတ်တရက်ရက်တန့်သွားပြီးနောက်ဘိုကားကား၍နေသောယောက်ျားမိတ်မများသည်လည်းအကရက်၍လူချင်းခွဲသွားကမျက်နှာဖုံးများအောက်မှဆူရှသောမျက်လုံးများနှင့်နံပါတ်1ရှိရာသို့စိုက်၍ကြည့်နေကြလေသည်ထိုအခါနံပါတ်1ကဆက်လက်၍ကြည်လင်ပြတ်သားသောအတန်ဖြင့်ကျို့တို့အတင်းကအတင်းသား၂ယောက်ဖြစ်တဲ့နံပါတ်15နဲ့နံပါတ်48ဟာပလဲကုန်းကိုမရရအောင်ကြံစီတဲ့အမှုမှာအလိန်ခံရပြီးပလိလက်ထဲကိုရောက်သွားကြရတယ်။ဒါကြောင့်အခုအစည်းအဝေးကြီးကိုသူတို့မရောက်လာတဲ့အကြောင်းအထူးပြောစရာမလိုပါဘူး။ညနေဖုံးတက်အတင်းသားများဤတယောက်စီတီတို့ညင်းညူလိုက်တော့ခီးကနေအတန်ကြီးသည်တခန်းလုံးကိုပဲ့တင်ရရွေသွားစေ။နံပါတ်1ကဆက်လက်၍သူတို့ကတကယ်တတိကောင်းပြီးတကယ်နှုတ်လုံးတဲ့အတင်းသားတွေဖြစ်တဲ့အကြောင်းမိတ်ဆွေတို့တည်ပြီဖြစ်ပါတယ်သို့တော့တာရှင်အောင်ညင်ပန်းနှိမ့်ဆက်တဲ့အခါပုံပေါင်းတက်တာဟာလောကရဲ့ဓမ္မတာပါပဲဒါပေမဲ့ဒီအတွက်မစွန့်ရင်ကြပါနဲ့တော့သူတို့နှစ်ယောက်ဟာရုံးကိုရောက်ချင်း
ထောင်နှံကြခြင်းအစစ်အစစ်ခံရခြင်းအဆက်အသွယ်အကျိုးနည်းခြင်းစတဲ့ဒုက္ခတွေနဲ့ကင်းဝေးတဲ့နေရာကိုရောက်အောင်လှုပ်လိုက်ပြီးဆိုတဲ့အကြောင်းဒီကနေ့ညနေပဲဆိုင်ရာကအစီရင်ခံစာကိုကြုံရပြီးပါပြီ။တပံအတင်းသားများ၏တပြင်းချလိုက်တဲ့အချိန်ဒီညောင်ပင်များကိုလေခတ်တဲ့ကဲ့သို့အခန်းထဲတွင်တင့်ငနေဖြစ်သွားလေသည်။နံပါတ်1ကဆက်လက်၍သူတို့ရဲ့ကြံ့ရင်ခဲ့တဲ့သားများများနဲ့မိခိုးသူများတွေကိုလည်းထုံးစံအတိုင်းအတင်းကတင့်လျော်တဲ့ရော့ကြီးကိုပေးရပါမယ်။ဒီရော့ကြီးပေးတဲ့ကိစ္စအတွေ့ထိုက်တယ်လို့စီစဉ်ဖို့နံပါတ်7နဲ့34ကပြုလုပ်ပါလိမ့်မယ်။ဒါကြောင့်နံပါတ်7နဲ့34ဟာအခုအစည်းအဝေးကြီးအပြီးမှာကျုပ်ရဲ့ရုံးခန်းကိုလာခဲ့ကြပါကျုပ်အခုပြောတဲ့နံပါတ်များကဒီကိစ္စဆောင်ရွက်ရန်သဘောတူတဲ့အကြောင်းအထက်အမှတ်ပြကြပါမျက်နှာဖုံးထဲမှလူနှစ်ယောက်သည်အသင်းဥက္ကဋ္ဌအယုသေပေး၍လက်နှချောင်းကိုထောင်လိုက်ကြလေသည်နံပါတ်1ကဆက်လက်၍ကိုင်းမိတ်ဆွေတို့ကို့တွဲဘက်ကို့ခေါ်ပြီးဆက်ကကြပါတော့ထိုအခါဓာတ်သချင်းဆက်တန်သည်ယခင်ကကဲ့သို့ဆက်လက်ပေါ်လာလျာယောက်ျားများသည်မိမိတို့တွဲဖက်လိုသည့်မိန်းမများကိုကိုစီကွန်ကရှာကတဖန်ဆက်လက်ကခုံကြပြန်လေ၏မကသူများကလည်းဘေးတွင်ရက်ကကြိရှုလျက်ရှိကြလေသည်ဥပြုံးချုံအနာရှိအဖော်မရှိပဲရက်နေသောအရာပုပ်ပုမိန်းမတယောက်မှာဥပြုံးချုံအားဖိတ်ခေါ်သောမျက်လုံးများဖြင့်ကြည့်နေသည်ဖြင့်ဥပြုံးချုံသည်အညံ့မခံပဲထုံမိန်းကလေးကိုတွဲခေါ်ပြီးနောက်ညံ့ညောင်းသောသူရိယာတန်များဖြင့်နွဲခါရှင်ခါပူးခါကတ်ခါကခုံလျာလိုင်းထားသကဲ့သို့ညံ့ညောစွာကလျက်ရှိသောလူကျဲလေသူတဖြည်းဖြည်းကခုံရင်ရောက်သွားလေတော့ဤသို့ဖြင့်ဂရမာဖုံးတချင်းတန်သည်ငိမ့်ငိမ့်အေးအေးဖြစ်လျင်ဖြစ်သည့်အလျောက်ခက်ဆက်ဆက်ကလေးတီးမှုပြန်လျင်လည်းတီးမှုသည့်အလျောက်ခက်ချမ်းချမ်းတီးသောအခါလည်းတီးသည့်အလျောက်ကခုံလေးရှိကြကုန်ရာ၎င်းတို့၏အရေးများသည့်နံရံများပေါ်၌၎င်းတရက်ထက်ခန်းစည်းများပေါ်၌၎င်းတွေး၍လှုပ်ရှားလျက်ရှိကြကုန်၏အရက်ပုပ်ပုမိန်ကလေးကဥပြုံးချုံ၏နာနာသို့ကပ်လျက်ဘာဖြစ်လို့လဲကျမဖြင့်တိတ်ကြောက်တာပဲရှင်။ကျမစိတ်ထဲမှာတခုခုများဖြစ်မလားလို့အောင်းမိမိတယ်။ရှင်ကောမကြောက်ဘူးလား။မကြောက်ပါဘူး။ဥက္ကရာကြီးပြောတာအရှင်းသားပဲ။ကျုပ်တို့အတွက်ဘာများစွန့်ရင်စရာရှိလို့လဲ။တူအခန်း၌ဥပြုံးချော်ဟာနောက်မှကနေသည့်လူတစ်ယောက်ကပခုံးကိုလက်ဖြင့်အသာပုတ်လိုက်ပြီးနောက်တီရိုးအတန်ဖြင့်ဟဲ့လူစကားမပြောနဲ့လေ။ထုံးစံခမားမသိဘူးလား။သိပါတယ်ဗျာ။ဥပြုံးချော်နဲ့တွဲတော်မင်းကလေးမှာလက်ကလေးများတဆတ်ဆတ်တုံကအတော်အတန်တုံလုံးလျက်ရှိလေသည်ဓာတ်ဆက်သချင်းသာရက်သွားသောအခါယောက်ျားနှင့်မိန်းမများကွဲ၍သွားပြီးနောက်တလဲထိုင်များပေါ်တွင်ထိုင်ကြလေ၏ထိုအခါအသင်းဥက္ကဋ္ဌဖြစ်သူနံပါတ်1သည်မတ်တပ်ရလိုက်သဖြင့်ယခင်ကသချင်းသာများနှင့်အုပ်လျက်ရှိသောအခန်းကြီးမှလူတစ်ယောက်များမရှိသကဲ့သို့စိတ်ငြိမ်၍သွားလေသည်နံပါတ်1ကမင်းယောက်ျားမင်းမိန်းမမိတ်ဆွေအပေါင်းတို့ခင်ဗျာအခုညဒီအထူးအစည်းအဝေးကြီးကိုဘာကြောင့်ခေါ်ရလဲဆိုတာခင်ဗျားတို့အံ့ဩမှာပဲအเจ้าကအတော်ပဲအရေးကြီးပါတယ်။ဘယင်ကံကတော်ရဲ့ပလဲကုန်းကိုရအောင်ကြံစီတဲ့ကိစ္စမှာအခုလိုအထာမမြောက်ယူများမကပဲကျွန်တော်တို့အတင်းသားနှစ်ယောက်ပါအဖမ်းခံရတဲ့ကိစ္စဟာမတော်တဆဖြစ်ရတာမဟုတ်ဘူးခင်ဗျ။ပလဲတွေဒီအနာရောက်နေတာလေ။ကံအားလျော်စွာရောက်နေတာမဟုတ်ဘူးခင်ဗျ။ကျွန်တော်တို့အထဲမှာတစ္ဆပေါက်တကောင်ရှိနေပြီခင်ဗျ။ဟာကနေတက်ပြင်းချလိုက်တော့အတန်ကြီးသည်လေမုန်တိုင်းတိုက်ခတ်လိုက်တဲ့ကဲ့သို့ရှိလေ။အတင်းသားတိုင်းကြောထဲမှာစိတ်ငနေဖြစ်၍တွား၏နံပါတ်1ကဆက်လက်၍ဒီပလဲကုန်းကိစ္စပြတ်သွားယုံတာမဟုတ်သေးဘူးတခြားကိစ္စတွေမှာလည်းကျွန်တော်တို့ထင်တဲ့အတိုင်းမပေါက်ပဲအနောက်ရက်ကလေးတွေတွေ့ရတာအကြောင်းရှိရခင်ဗျာဒီအကြောင်းကိုကျွန်တော်တို့အခုခြေရခံလို့ရပါပြီကျွန်တော်တို့တစုံတရာဆဲအနောက်ရက်ဖြစ်ဖို့မလိုပါဘူးဒီလိုပြောရတာကျွန်တော်ဝမ်းမြောက်ပါတယ်တစ္ဆာဖောက်တဲ့လူကိုအခုတွေ့ပြီးဖြစ်တဲ့အတွက်အတင်းဥပဒေအတိုင်းတုံ့တင်ဖို့ပါပဲဒီတော့မှနောင်ကိုအမားမဖြစ်တော့မှာကိုခမရလမ်းလွဲပြီးဒီတစ္ဆပေါက်ကောင်ကိုအတင်းနဲ့ရအောင်တွင်းပေးတဲ့အတင်းသားကိုလည်းနောင်ဒီလိုလမ်းမလွဲရအောင်ကျွန်တော်တို့ဆုံးမကြရလိမ့်မယ်ဘာမှကြောက်ဖို့မရှိပါဘူးခမရမကြောက်ကြပါနဲ့နံပါတ်1ဤအတန်ကဆူရှသလောက်လေးနဲ့လာပါရမျက်လုံးအစုံအစုံတို့သည်မိမိတို့လူအုပ်ထဲတွင်ထိုတစ္ဆပေါက်ကောင်နှင့်သူ့ကိုအတင်းထဲသို့တွင်းပေးသူဟာမြည်သူမြေဝါဖြစ်သူကိုသိလို့ကြသည်ဟန်ဖြင့်ကြိရှုရှာဖွေလျက်ရှိကြကုန်၏ထိုလူအုပ်ထဲတွင်တစ္ဆပေါက်ကောင်သည်၎င်းသူအားအတင်းတို့ရောက်အောင်သွေးဆောင်လာသူသည်၎င်းရှိနေသည်ဖြစ်ရာကာယကံရှင်များမှမူမျက်နှာပြည့်၍နဖူးမှချွေးများပင်ပြန်လျက်ရှိနေပြီဖြစ်တော်လဲအပေါ်မှအစင်းရောက်ကလေးပါမျက်နှာဖုံးသည်ထိုအချင်းရာအားလုံးကိုကြွယ်ဝဲ၍ထားလေသည်နံပါတ်1ကမိတ်ဆွေမင်းယောက်ျားမင်းမိန်းမအပေါင်းတို့ခင်ဗျာကိုတွဲမဲ့လူကိုကိုရှာတွဲပြီးဆက်ကကြပါဂရမ်မာဖုံးတချင်းတန်သည်ကြည်လင်စွာထွက်ပေါ်လာပြန်ရာ
ယောက်ျားများသည့်ယခင်ကမိမိမတွဲခဲ့ဘူးသူများကိုရှာဖွေတွဲယူကြပြီလျင်တဖန်ဆက်လက်ကကြပြန်လေ။ဥပယုံချုံနှင့်တွဲ၍ကခဲ့ဘူးသောအယက်ပုပ်ပုနှင့်မိန်းကလေးအားအယက်မြင့်မြင့်လူတစ်ယောက်ကတွဲခေါ်သွားလေ။ဥပယုံချုံအားအသားခန့်ညွညွမိန်းမတစ်ယောက်ကလက်ကိုလမ်း၍ပေးလိုက်သဖြင့်ဥပယုံချုံမှမနေသာတော့ဘဲထိုမိန်းမနှင့်တွဲဖက်ကရလေတော်၏။ဥပယုံချုံမှလူကြီးတစ်ယောက်ပင်ဖြစ်လေကစားလူငယ်များကဲ့သို့ပြက်လန့်တက်လွတ်စွာကနိုင်လေသည်မျက်နှာဖုံးစုံရွှဲများသည့်ညိမ့်ညောင်းသောတူရိယတန်များအချားတွင်လိုင်းဤများလိမ့်တကဲ့သို့နှိမ့်ကြည့်တခါမြင့်ကြည့်တလဲလဲ့ကြည့်တခါပတ်ကြည့်တလဲဖြင့်ရွေ့လျားလဲရှိကြကုန်၏ဓာတ်သချင်းသံသည့်ရုတ်တရက်ရက်သွားပြန်သည်ဖြင့်အသင်းသားများသည့်တစုံတရာကိုမျောလင်းသည့်ဟန်ဖြင့်နံပါတ်1ရှိရသောစိုက်ကြည့်နေစဉ်နံပါတ်1သည်မတ်တိုင်ရလိုက်ကစကားစပြန်လေသည်မိတ်ဆွေမင်းယောက်ျားမင်းမိတ်မအပေါင်းတို့ခမယခုကဝဲကြီးပြည့်စုံပါပြီကျွန်တော်တို့အလုပ်ကိုစကြရပါတော့မယ်အခုတစ္ဆပောင်းမှုကြီးထဲမှာဘသူတွေပါဝင်တယ်လဲဆိုတာမိတ်ဆွေကြီးတို့လည်းသိကျင်လာကြရောက်မယ်ကိုင်းနံပါတ်39ထိုအခါမျက်နှာဖုံးနံပါတ်39သည်လူအုံများထဲမှရှေ့သို့တရေတရန်ထွက်၍လာလေရာတက်ပြင်းရှူလိုက်တော့သူ၏အတန်ကြီးကိုပင်အနီးအနားမှကြားရလေသည်ထို့နောက်39သည်မကွဲပြားသောအတန်ဖြင့်ပါဇက်မှတစုံတရာကိုရေရွလိုက်လေသည်နံပါတ်1ကဟဲ့လူပါဇက်ပိတ်နေဟုပြောလိုက်သောအခါနံပါတ်39ကကျွန်တော်အပြစ်မရှိပါဘူးဆရာဒါကျွန်တော်အပြစ်မဟုတ်ပါဘူးခင်ဗျာငင်းငိမ့်နေစကားမပြောနဲ့တတိကင်းမဲ့တဲ့လူကိုအပြစ်ရှိတယ်လို့ဆက်ဆံရလိမ့်မယ်မင်းရဲ့မိုက်မဲမှုအတွက်ခုခံပြောဆိုခြင်းတဲ့စကားတွေကိုနောက်မှငါနားထောင်မယ်နားနေပြီလားထိုင်နေနံပါတ်39သည်တဆတ်ဆတ်တုန်းကအနည်းရှိကလထိုင်တလုံးပေါ်တွင်ထိုင်၍ချလိုက်လေထို့နောက်နှဖူးပြင်းနေတကွာမျက်နှာဖုံးအောက်သို့နိုင်ကချွေးများကိုလက်ကင်ပေါ်အပြင်တုပ်လေသည်။တံမာတောက်တင်းသောအသင်းသားနှယောက်တို့သည်ထိုသူထိုင်နေသောကလထိုင်တစ်ပက်တစ်ချက်သို့ရောက်လာကအသင့်ရှိလေသည်။အခြားသူများကပလိယောဂဖြစ်နေသူတယောက်ဤသို့မကန့်ဝန်ကြပြီးတကယ်သို့နောက်သို့ဆုတ်ကွာရှောင်ရှားသွားကြလေသည်။ထိုအခါနံပါတ်1သည်တဖန်နေရာမှထားလိုက်ကစူးရှလေးနဲ့သောအသံကြီးဖြင့်မိတ်ဆွေတို့ဒီသစ္စာပေါ့ရဲ့အမိကိုအခုကျွန်တော်ပြောပါတော့မယ်။နံပါတ်21ရှေ့ကိုထွက်ခဲ့စမ်းဦးပြုံးချိုသည်ရှေ့သို့ထွက်၍ရက်လိုက်ရာ48ယောက်သောသူများ၏မျက်လုံးအစုံတို့သည်ယွန်ရှာမုံဒီသောဟန်ဖြင့်နံပါတ်21အားစူးစိုက်ကြည့်ရှုလျက်ရှိကြလေ။နံပါတ်21ကအလိုလေးဖျားဖျားဟုပြောလိုက်ရာနံပါတ်1ကဟဲ့လူတိတ်စမ်းမျက်နှာဖုံးကိုချွတ်လိုက်။နံပါတ်21သည်ထူထဲသောဂရေပါအစိမ်းမျက်နှာဖုံးကိုချွတ်ချလိုက်ရာဦးပြုံးချို၏မျက်နှာပေါ်လာတော့၏။ထိုအခါအလုံးသောအတင်းသားများသည်ဥပယုံချောဟာအစိမ့်လိုက်ဝါစားတော်မီကဲ့သို့ကြည့်ရှုလျက်ရှိကြလေသည်နံပါတ်1ကဒီမှာကြည့်စမ်းနံပါတ်39မင်းကအခုတစ္ဆပောက်ဖြစ်တဲ့နံပါတ်21ကိုဥပယုံချောဆိုတဲ့နာမည်နဲ့ကျုပ်တို့မျှစင်းအောင်ကလပ်ထဲကိုအတင်းသားအဖြစ်စီးရင်သွင်းခဲ့တယ်သူ့ရဲ့ရာဇဝင်ကတော့သူဟာကျုပ်တို့အတင်းကိုအတော်ကြီးဒုက္ခပေးသွားတယ်နာမည်ကျော်စုံတော့ကြီးဥအောင်မြင်ရဲ့ဘန္နာဆိုးဖြစ်ပြီးမင်းတော်ကြီးရဲ့အိမ်ကိုလက်ထောက်ချဖို့ကြံစီခဲ့တယ်။ဒီနောက်သူ့အလိုအရာအလုပ်ကထွက်ပြီးတိတ်တဆိတ်တန်းဆောင်နေခဲ့တယ်လို့မင်းကအစီရင်ခံစာတင်ပြတယ်။မင်းပေးတဲ့ရာဇဝင်ဟာမှန်တယ်မမှန်ဘူးဆိုတာမင်းအတိအကျစုံစမ်းရလားနံပါတ်39စုံစမ်းပါတယ်ဆရာကြီးကျွန်တော်အတိအကျစုံစမ်းပါတယ်ခင်ဗျာ။ဦးအောင်မြင်အိမ်မှာအလုပ်လုပ်သွားဘူးတဲ့အစီရင်နှစ်ယောက်ကသူဟာဥပယုံချုပ်ဖြစ်ကြောင်းထောက်ခံပါတယ်။ဒီဟာအမှန်မှပဲဆရာကြီးကျွန်တော်ကြမ်းချိန်ပြောဖို့ပါတယ်။အသင်းဥက္ကဋ္ဌနံပါတ်1သည်စပွဲပေါ်မှာဆာရွတ်ရွတ်ကိုတခဏမျှကောက်ယူကြည့်ရှုလိုက်ပြီးလျင်သူ၏ကပိုက်ဆောင်သားကြီးကိုထုတ်၍ကြည်လေသည်ထို့နောက်ဆက်လက်၍မိတ်ဆွေမင်းယောက်ျားမင်းမိန်းမအပေါင်းတို့ခမညာကို့အတွင်းထဲကိုကဖို့အသင့်ရှိကြပါစေကလထိုင်နဘေးတွင်ရပ်နေသောမျက်နှာဖုံးနှစ်ယောက်သည်ဥပယုံချုံ၏လက်နှစ်ဖက်ကိုနောက်မှဖမ်း၍ချုပ်ကင်ကလက်တန်းငန့်ရှိခိုင်မာသောကျိုးတစ်ချောင်းဖြင့်ခြိလိုက်ကြလေတစ္ဆပောင်းအားဖမ်းဆီးရမိသဖြင့်ဩဘာပေးလိုက်သောအတန်ကြီးမှာတခန်းလုံးကိုမုံတိုင်းတိုက်ခတ်တဲ့ကဲ့သို့တိုက်ခတ်၍သွား၏။သို့သောအခန်းကြီးလေဝင်ပေါင်းမှတပါပြတင်းပေါင်းနှင့်တကားများကိုရောဘာခန်းဆီးများဖြင့်ကာ၍ထားသဖြင့်အတန်ကိုအပြင်မှမကြားရချေ။ထို့နောက်နံပါတ်1ကစတင်စစ်ဆေးလေသည်။နံပါတ်21ခမားနာမည်ကိုဥပယုံချိုလို့စီရင်သွင်းထားတယ်။အလောက်ကစုံတော့ကြီးဥအောင်မြင်ရဲ့တပည့်ဘန္နာဆိုးမင်းတော်ကြီးကသူ့အိမ်ကိုလက်ထောက်ချမှစိုးရင်ရပါတယ်ဆိုပြီးပလိဘက်ကိုတိုင်ထားတော့အလောက်ကခမားထွက်လိုက်တယ်ဟုတ်တယ်မဟုတ်လားမဟုတ်ပါဘူးခမားနာမည်ကဘာတူလဲစုံတော့ဥအောင်မြေဆိုတာကျုပ်ပါပဲခမားဘာလိုက်နာလဲခမားဆရာဥအောင်မြေကလူစိုးတက်လို့တာယာဝတီမှာတည်သွားတာ
တတိုင်းပြည်လုံးသိနေတာပဲသိတာကကိုအောင်မြင်မဟုတ်ဘူးကိုပြုံးချိုသိတာမျက်နာကိုရစရာမရှိအောင်လူစိုးတွေကဓာတ်နဲ့ခုတ်ထားလို့ရုပ်ပြက်ဆင်းပြက်ဖြစ်နေတော့လူချင်းလဲလိုက်တာပေါ့ဗျာအသက်သာကြောက်ထက်ကြီးတာကိုလုံးကိုပေါကခက်ဆင်ဆင်မဟုတ်လားဒါဖြင့်ဥပြုံးချိုကတကယ်တည်သွားတာပေါ့ဟုတ်တယ်လေတည်သွားတယ်ဒါကြောင့်ဥပြုံးချိုနေရာကိုကျုပ်ကယူလိုက်ပြီးဥပြုံးချိုရောက်ဆောင်နေတာပေါ့ကျုပ်ကိုကျုပ်ဥပြုံးချိုလုံနေတယ်ဆိုပါတော့နှုတ်မျက်နာကဥအောင်မြင်မဟုတ်ပါကလားဘာခက်တယ်လဲဗျာမယုံရင်ရင်နှွေးတစ်ခွက်ပေးပါလားကျုပ်ပြမယ်နံပါတ်1အမိတ်ပေးကြရမကြမီရင်နှွေးစလုံးတစ်ခုရောက်လာရဥပြုံးချိုအမိကန်နံပါတ်21ဒီရင်နှွေးကိုလက်ဖြင့်အတန်းငယ်စမ်းသပ်ကြည့်ပြီးနောက်အိတ်တွင်းမှလက်ကင်ပေါ်ကတထည်ကိုထုတ်ယူလိုက်ပြီးလျင်ရင်နှွေးတွင်ဆင်လျက်သူ၏မျက်နာကိုရင်နှွေးဆိုင်ထားသောလက်ကင်ပေါ်အပြင်နှစ်ချိန်သုံးချိန်များပေါ်ချလေထိုအခါပရေတွန့်လှစ်ရှင်တို့သည်၎င်းအတန်းငယ်ညုံသောအသားသည်၎င်းလက်ရဘဲပားပြန်၌ရှိသည်ဓာတ်ခုတ်ရကြီးသည်၎င်းခက်ရည်ရည်ခက်ကြောင်ကြောင်ရှိနေသောနှုတ်ခမ်းမွေးသည်၎င်းအလွန်အမင်းချွန်ထွက်လျက်ရှိသောနှာခေါင်းသည်၎င်းတစ်ပင်မှာတစ်ခေါက်ကိုဓာဖြင့်ခွာချလိုက်ပြီးတကယ်တော့အပေါ်ဘုံများကွာချပြောပြက်သွားပြီလေ။အောက်မှအသားလက်လက်မျက်လုံးပြူပြူနာရံမပေါ်တော့အသက်30ကားနှစ်ခန့်ရှိရုပ်ရည်တနာကမှလူရွယ်တယောက်ဤပုံတဖြည်းဖြည်းပေါ်လာတော့၏။ထိုနောက်21သည်ရှုပ်ထွေးတွန့်လှိလျက်ခတ်ကြောင်ကြောင်ရှိနေသောသပင်ပုံကိုခွာချလိုက်ပြန်ရာနောက်သို့တက်ရက်စွာလန့်၍ဖိထားသောမဲနေသောသပင်များပေါ်လာလေသည်။နံပါတ်1ကဥအောင်မြင့်ကိုမြင်လိုက်သည့်နှင့်တပြိုင်နက်မိုးကြိုးထိမှန်လိုက်တဲ့ကဲ့သို့အံအားသင့်ကချက်သေးသေးလေးရှိလေ။နံပါတ်1ကဟာကိုအောင်မြင်ပဲဟုတ်ပြောလိုက်ရာဦးအောင်မြင်ကဟုတ်တယ်လေကျုပ်ပေါ့ဘယ်နဲ့လဲယုံမိမဟုတ်လား။ဒါဖြင့်ကိုအမေအိမ်ကိုကိုပြန်ပြီးခမရလက်ထောက်ချနေတာပေါ့။ဒီလိုပဲခမရတို့ယုံအောင်လုပ်ရတာပေါ့။ဒါတဲ့ secret တစ်ဖွာလောက်တောက်ပြရစီမိတ်ဆွေ။ကျုပ်ခွင့်မပြုဘူး။ gain နံပါတ်5 2249ခမရတို့ကဥပြုံးကျုပ်ကိုအမြဲတည်းစောင့်ရှောက်နေခဲ့ကြတယ်မဟုတ်လား။သူဟာအပြင်လူတစ်စုံတယောက်နဲ့အဆက်အသွယ်လောက်တာများတွေ့ရသလား။သူတို့သုံးဦးတွင်နံပါတ်22မှာစကားပြန်၍ပြောရန်ခေါင်းဆောင်ဖြစ်သည့်အတိုင်းဖြေဆိုလေသည်။သူစာတွင်နဲ့ပါဆယ်ရုပ်တွေကိုကျွန်တော်တို့ဖောက်ကြည့်ပါရယ်။အရင်ကဥအောင်မြင့်အိမ်ကပြောနေကြတယ်လီဖုန်းကိုလည်းကျွန်တော်တို့လမ်းကဖြတ်ပြီးစောင့်နှားထောင်ပါရယ်။ရုပ်စွာအစုံဥပြိုးချိုအိမ်ကိုတွေ့တဲ့ရေဆက်ပြုံလုံးကစပြီးအပြင်နဲ့အဆက်အသွယ်ရှိမရှိနှားထောင်ပါရယ်။ဒီဟာသေချာရဲ့နော်။သိကြပါလေဆရာကြီးဦးအောင်မြင်ဘက်သို့လှည့်၍ဟေးတစ္ဆေဖောက်ရစဖို့ကောင်အခုမင်းရဲ့တစ္ဆေဖောက်မှုထဲမှာတခြားဘသူများပါသေးတယ်ပြောစမ်းလိန်ပြောရင်မင်းဘလို့သိရမယ်ဆိုတာမင်းကိုပြောစရာမလိုပါဘူးမပါပါဘူးဗျာတယောက်ထဲပါဒီလိုဘေးရန်များတဲ့အလုံးမှာကျို့အဖို့မခေါ်ပါဘူးအင်းဟုတ်ကျင်လဲဟုတ်မှာပေါ့ဒါပေမဲ့ဒီအကြောင်းကိုမင်းအမေကြီးနဲ့နှမသိကျင်သိမှာပေါ့သူစကားကိုကြားလျင်ဦးအောင်မြင်ဒီရုတ်တရက်တုံလုံးဟန်ရှိသို့တော်ချက်ချင်းအင်္ဂလိပ်ဆက်လိုက်သဖြင့်နံပါတ်1ရိတ်မိဟန်မတူကြီးမပါပါဘူးဗျာသူတို့ကကြုတ်သိပြီလို့တကယ်ယုံကြည်နေကြတာပါအမေကြီးကကြုတ်အတွက်ပရိဒေဝမိတောက်ပြီးခမရဗဟန်တော့ရသွားပြီးဥပုပ်ကြီးတော်စောင့်နေရှာပါတယ်သူတို့ကခမရတို့အတင်းကိုဘယ်လိုနည်းနဲ့မှရန်လုတ်တဲ့လူတွေမဟုတ်ပါဘူးနံပါတ်1ကမျက်နှာဖုံးအတင်းသားများပဲသူလက်လျက်ကိုင်းမိတ်ဆွေတို့အရင်ကအတိုင်းပဲကဝဲကိုဆက်ပြီးမျက်နှာဖုံးတယောက်ကစကားမဆုံးမီဟာကျို့တို့ဆက်မခကျင်တော့ဘူးဒီကိစ္စအရေးကြီးပါလေဆရာကြီးဒီလူဟာပလိတ်နဲ့အဆက်အသွယ်လှုပ်ထားခြင်းလှုပ်ထားမှာဆရာကြီးရဲ့ပြီးတော့နံပါတ်1ဒီစပွဲကိုဖြန်ကနေလက်ဝါးဖြင့်ပြင်းထန်စွာပုတ်လိုက်ပြီးနောက်တိတ်ဆန်းဟိတ်နံပါတ်1တခန်းလုံးဒီတိတ်ဆက်၍သွားလေနံပါတ်1ကတိုင်းအချင်းသားကိုနောက်ထပ်သူစကားမပြောနိုင်အောင်လှုပ်ဖို့ခေါ်သွားသူ့ကို၄နံပါတ်ညင်းစဲနီးမျိုးနဲ့ညင်းစဲရမယ်မညင်းစဲခင်သူ့ကိုအသေးချာပြန်ပြောနော်ဟာကနေတက်ပြင်းချလိုက်တဲ့ကြီးဒီလူတယောက်တည်းကထွက်ပေါ်လာတကယ်သူရှိနေ၏။နဘေးမှလူနှစ်ယောက်သည်စုံတော့ဦးအောင်မြင်လက်ကိုတန်ညက်ဖြင့်ညက်ထားတကယ်သူဖြစ်ညက်ထားလေသည်။ဦးအောင်မြင်ကတစိုက်ကလေးဆရာကြီးကျွန်တော်တည်ရမယ်ဆိုရင်ဂုံရှိတဲ့လူတယောက်အနေနဲ့တည်ပြရစီခင်ဗျာ။နံပါတ်1ကမင်းဒီကိစ္စကိုအရင်ကတည်းကစဉ်းစားထားရမယ်ကွ။ကိုင်းမိတ်ဆွေတို့ဒီတစ္ဆေဖောက်ကောင်ဟာချက်ချင်းမတည်ရစေပါဘူးဗျာ။စိတ်ချပါဟုပြောလိုက်ရာဦးအောင်မြင်ကဒီမှာရက်ပါဦးဆရာကြီးကျွန်တော်ပြောစရာရှိလို့ပါကျွန်တော်ပြောမှာကကျွန်တော်အသက်ကိုချမ်းသာပေးဖို့မဟုတ်ပါဘူး။မြ мян တည်ဖို့သာကျွန်တော်တောင်းဆိုတာပါ။ပြီးတော့မတည်ခင်ခင်ဗျားကိုကျွန်တော်တခုရောင်းစရာရှိပါသေးတယ်။နံပါတ်1ကဘာပြရောင်းစရာဟုတ်စ။ဟုတ်ပါတယ်ဆရာကြီး။ကျို့တို့ကတစ္ဆာဖောက်တဲ့လူနဲ့အယောင်းဝယ်မလုပ်ဘူး။နေပါဦးခင်ဗျာကျွန်တော်ပြောတာနားထောင်စမ်းပါဦး။စာရဆောင်ကျွန်တော်ထားခဲ့တယ်ခင်ဗျာ။အင်းအခုပေါ်လာပြီ။ဘာစာလဲစိုးစမ်း။ဘသူ့ကိုပေးဖို့လဲ။ပလိတ်ကိုခင်ဗျာ
တကယ်လို့ကျွန်တော်နှစ်ဖြန်ပြန်မလာရင်ကောင်းပြီစာကိုဖောက်ကြည့်ကြလိမ့်မယ်ခင်ဗျထို့အခါနံပါတ်15ကကြားဖြတ်၍ဒီဟာအလကသူ့လိမ့်နာပါဆရာကြီးဒီလိုဟာဘသူနဲ့မှအဆက်အသွယ်မလုပ်ပါဘူးကျွန်တော်တို့စောင့်ကြည့်နေတာလေလပေါင်းအတော်ကြာပါပြီဦးအောင်မြင့်ကဒါပေမဲ့နားတော်ပါအောင်ခင်ဗျဒီစာကရေးထားတာအတော်ကြာပါပြီနံပါတ်15ကဒီလိုဆိုရင်စာထဲမှာဘာအရေးကြီးတဲ့အကြောင်းမှပါမှာမဟုတ်ပါဘူးခင်ဗျာဦးအောင်မြင့်ကမဟုတ်ပါဘူးဆရာကြီးပါပါတယ်နံပါတ်1ကဘာသတင်းလဲကျွန်တော်မိဂန်တက်တာကြီးကိုဖွင့်နိုင်တယ်စလုံးအစီအစဉ်ပါပါတယ်အင်းဟုတ်ချင်လဲဟုတ်မယ်ဒီလူရဲ့တန်တက်တာကိုရောရှားပြီးကြပါလားရှားပြီးပါပြီဆရာကြီးဘာတွေ့ရသလဲအရေးကြီးတဲ့သတင်းမပါဘူးဆရာကြီးကျွန်တော်တို့အတင်းတင်ရှိနေပုံအချိန်ကြီးရဲ့ဒီအရင်နာမည်ရဲ့ဒီဟာတွေကဒီညမုံမလင်းခင်ဘာမှအရေးမကြီးပါဘူးခင်ဗျာဦးအောင်မြင့်ကခတ်တတီပြောရင်လိုက်လေသည်တန်တက်တာရဲ့အတွင်းကန်းကိုခမရတို့ကြည့်ကြရဲ့လားဆရာကြီးနေတကွာနံပါတ်15မှာအံ့အားသင့်၍သွားဟန်ရှိနံပါတ်1ကဘယ်နဲ့လဲဟေးနံပါတ်15အခုသူပြောနေတာကြားရမဟုတ်လားသူ့တန်တက်တာအတွင်းကန်းကိုတွေးသလားသူ့တန်တက်တာမှာအတွင်းကန်းမရှိပါဘူးဆရာကြီးဒီအကောင်တက်တဲ့အချိန်ကုန်အောင်ညနေရပါခမထိုအခါစုံတော့ဦးအောင်မြင်သည်သူ၏ငကုံအတိုင်းပြောရှင်တော်မျက်နှာဖြင့်နံပါတ်15ကိုကြည့်လျက်အေးစင်းလာတော်ဟန်ဖြင့်ခမ ्या ကိုကြုံငင်းမနေကြမှာဘူးဗျာဒါကတော့နောက်ကတကယ်ဝက်ပဲအပွန်ရန်ရှန့်သွားလို့ခမ ्या တို့မြင်ကြမှာလေမြင်မှာပေါ့ဒါဖြင့်မင်းပြောတဲ့စာကဒီနောက်ကအခန်းဝက်ထဲမှာထားတယ်ဆိုပါတော့ဟုတ်တယ်ညစင်းအောင်ကလပ်ကအားလုံးအသင်းသားတွေရဲ့နာမည်ရောသူတို့ဓာတ်ပုံရောသူတို့ရဲ့လက်ပုံစံတွေရောပဲဘာညနေဖုံးများသည်ယွန်ရှာမုံနီလာတော်မျက်နှာဖြင့်ဦးအောင်မြင်အားစူးစိုက်ကြည့်ရှုလျက်ရှိလိမ့်ဦးအောင်မြင်ကဦးကောင်းကငုံကနံပါတ်1ကိုသာတစ်ချက်တစ်ချက်မော်၍ကြည့်လေသည်နံပါတ်1ကဒီဟာတွေခမရဘလို့လုပ်ပြီးရသလဲတဖြည်းဖြည်းစုဆောင်းရတာပေါ့ဗျာစုံစမ်းပြီးလာတာလဲကြာလာမှာပဲနှုတ်ပေမဲ့ခမရကိုကြွတို့အတင်းကမျက်ချင်မပြတ်စောင့်ကြည့်နေတာဗျာဟုတ်ပါတယ်အဲ့ဒီစောင့်ကြည့်နေတဲ့လူတွေရဲ့လက်ပုံစံတွေကရှေ့ဆုံးစာမျက်နှာမှာပါတာပေါ့ခမရအခုပြောတာတသက်ပြနိုင်နေဆိုပါတော့အိုးပြနိုင်တာပေါ့ကျွန်တော်ပြပါမယ်ဥပမာအတင်းသားနံပါတ်52ရဲ့နံမီဟာစကားမဆုံးမီရလိုက်မပြောနဲ့မျက်နှဖုံးများထဲမှာဟင်းငယ်နဲ့တက်ပြင်းချလိုက်တန်ကြီးသည်အခန်းတစ်ခုလုံးလွှမ်း၍သွားလေ။နံမီတို့အခုခမားရှောက်ပြောရင်ခမားကိုဘယ်နည်းနဲ့မှကျွတ်လို့တက်တာဝင်မပေးနိုင်ဘူး။ညင်မန်းနီနံပါတ်5ဆိုတာရှိတယ်။အဲ့ဒါကအတင်းသားရဲ့နံမီတွေကိုဖော်ပြတဲ့လူအတွက်ထားတာ။ကိုင်းဟိတ်ရဇဝတ်ကောင်ကိုငါယုံငန်းနဲ့ခေါ်ခဲ့။ကတာကဆက်ပြီးကကြလေ။ယုံငန်းထဲသို့ရောက်တော့ကနံပါတ်1အမိကန်အတင်းဥက္ကဋ္ဌသည်ခါရဲမှာတနက်ကလေးတစ်လက်ကိုထုတ်ယူလိုက်ပြီလေလက်ကိုနောက်ပြန်ချီထားတော့ဦးအောင်မြင့်ရင်ဝါကိုတဲ့တဲ့ချိန်ထားလိုက်လေသည်ကိုင်းစုံတော့ကောင်ပြောစမ်းမိပါအုံးဗျကျုပ်တာခမားဖြစ်ရင်ဒီတနက်ကိုကိုင်းမှာမဟုတ်ဘူးကိုင်းဖို့လည်းမလိုဘူးခမားတို့ညင်မန်းနေအမျိုးမျိုးတွေနဲ့တည်ရမယ်စားနှလုံးသားထဲကိုကြည်စံဖောက်ပြီးတည်ရတာကမြတ်တယ်ဆိုတာခမားကိုယ်တိုင်အသိသားပဲကိုင်းလေစကားရှင်မနေပါနဲ့ပြောစရာရှိတာသာပြောပါပြောရင်အသက်ကိုချမ်းသာပေးပါလားဒီလိုတော့ခရီးမထားနိုင်ဘူးပြောလိဗျာမြင်မြန်ဦးအောင်မြင်သည်ပခုံးများကိုတွန်လာ၏သို့သောလက်ပြန့်ချီထားသောကျုံများကတင်းကျပ်ကြိုက်ခဲလာသဖြင့်ကောင်းစွာမတွန်နိုင်ချေကောင်းပြီချုပ်သိတာချုပ်ပြောမယ်ခမားရက်စီခြင်းတဲ့နေရာရောက်ရင်ပြောဦးအောင်မြင်သည်ခါးကိုရှေ့သို့အတန်ငယ်ညွတ်ကာလေးတန်ဖြင့်ပြောလျာအပေါ်တန်းမှဓာတ်သချင်းဆက်တန်ကောက်ခွန်သူများ၏တညင်ညင်လှူရှားသွားလာသောတရှက်ရှက်တရှက်ရှက်အတန်များကိုကြား၍နေရလေ၏ထို့နောက်ဦးအောင်မြင့်ကဘယ်နဲ့လဲဗျဆက်ပြောရအောင်မလားညနေဖုံးစင်းကြီးအောင်မှဥက္ကဋ္ဌဖြစ်သူနံပါတ်1ဤတစုံတရာသဘောချတဲ့ကဲ့သို့ခတ်အုံးအုံးရေမောလိုက်တံကိုကြားရ၏ခမားလိုလူမျိုးတယောက်ကျုပ်တို့အသင်နဲ့မပါတာကျုပ်တကယ်ဝမ်းနေတဲ့ဗျာခမားမှာအကြံဉာဏ်လည်းရှိတယ်တတ်တူလည်းရှိတယ်လောကီကိုင်လည်းရှိတယ်ဒီဟာတွေကကျုပ်တို့အသင်မှာအဖို့အထိုက်တန်ဆိုအချက်ကျူးတွေပေါ့ဗျာအင်းတို့ပဲခမားကိုပြောလို့မရတာကခက်တဗျာနံပါတ်1တည်လူကခေါလောင်းကလေးကိုနှိပ်လိုက်ရာမျက်နှာဖုံးတယောက်ဝင်လာသဖြင့်အပေါ်တန်းမှာကားနေတဲ့လူစုကိုညစာစားကားကြီးတွေလာခဲ့ဖို့ပြောလိုက်မျက်နှာဖုံးသည်ဥက္ကဋ္ဌဖြစ်သူဟာအယုသေးပေး၍ထွက်သွားလေ၏ညစာစားကားမှာအောက်ထပ်ဖြစ်၍ထိုသေးသောကလေးကားများခန်းစည်းများဖြင့်ကာရာ၏အခန်းအလယ်၌ဇပွဲရှိကြီးတစ်လုံးရှိ၍ကလေးထိုင်များဖြင့်ဝန်းရံထား၏ဇပွဲထိပ်တွင်နံပါတ်1ကထား၍အခန်းအဆုံးတွင်မလွယ်တကားကလေးတစ်ခုရှိလေသည်တို့နှင့်နံပါတ်1သည်ရခင်ကကဲတော့ပြင်တည်ငြိမ်သောအတန်ဖြင့်စကားဆပြန်လေသည်
မိတ်ဆွေမင်းယောက်ျားမင်းမိန်းမအပေါင်းတို့ခင်ဗျာကျွန်တော်တို့အတင်းရဲ့ယခုလက်ရှိအခြေအနေဟာအင်မတန်အရေးကြီးနေတဲ့အကြောင်းကျွန်တော်ဖုံးမထားတော့ပါဘူးဒီသစ္စာပေါက်ကောင်ဟာကျွန်တော်တို့အတင်းသား20ကျော်ကျော်လောက်ရဲ့နာမည်ရောနေရပါကျွန်တော်ကိုနှုတ်တက်ရွပြသွားပါတယ်သူတို့ရဲ့နေရဆိုတာလဲကျွန်တော်မှတပါဘယ်သူမှမသိပါဘူးဒီတော့ကျွန်တော်တို့အတင်းဘက်ကပေါ်ရုံမှုရှိတယ်ဆိုတာထင်ရှားပါတယ်ဒီအားတွေမကသေးပါဘူးသူဟာကျွန်တော်တို့အတင်းသားတချို့ရဲ့လက်ပုံစံတွေကိုရပြီးဒီအားတွေကိုရိုက်ကူးထားတဲ့ဓာတ်ပုံတွေချို့ကိုလည်းကျွန်တော်ကိုပြလို့မြင်ရပါပြီ။နောက်ဆုံးအချက်ကတော့ကျွန်တော်တို့ရဲ့စုံစမ်းစစ်ဆေးရေးအဖွဲ့ဟာသူ့တန်တစ်တာနောက်အန်ဝက်ကိုဘာကြောင့်ရှာပရိခဲ့တယ်လဲဆိုတဲ့အချက်ပဲ။ဒီဟာကိုကျွန်တော်တို့ချက်ချင်းစုံစမ်းရပါလိမ့်မယ်။ထိုအခါဦးအောင်မြင့်ကရဲပြင်းစွာရင်ကိုကော့လျက်သူတို့ကိုအပြစ်မတင်ပါနဲ့ခင်ဗျာ။လောက်တာကလည်းအင်မတန်ရိုးဝက်ပြီးတမင်မျက်စိရှမ်းအောင်လှုပ်ထားတာပါ။နံပါတ်1ဒီဦးအောင်မြင့်ကကြားပြ၍ပြောလိုက်သောစကားကိုဝီယူမဆိုင်ပဲဆက်လက်၍ပြီးတော့ရသရုပ်ကောင်ကကျွန်တော်တို့အတင်းသားများရဲ့နာမည်နဲ့နေရာလိပ်စာတွေရေးထားတဲ့စာအုပ်ဟာအဲ့ဒီအတွင်းအံဝဲတကားရဲ့နောက်မှာရှိတဲ့ကြောင်းဒီစာအုပ်နဲ့အတူလက်ပုံစံတွေရောဓာတ်ပုံတွေရောကျွန်တော်တို့အတင်းနဲ့ပတ်သက်တဲ့တခြားအရေးကြီးတဲ့စာရွက်စာတမ်းတွေရောရှိတဲ့ကြောင်းကျွန်တော်ကိုပြောပြတယ်ခင်ဗျသူပြောတဲ့အတိုင်းလဲကျွန်တော်ယုံကြည်တယ်ကျွန်တော်ကသူ့ကိုတဖြည်းဖြည်းညင်ပြီးစိန်ဆွဲတတ်တဲ့နှီးမျိုးနဲ့တတ်ဖို့စီစဉ်ချက်ရှိတဲ့အကြောင်းပြောတော့သူကသူတန့်တက်တာကိုဖွင့်နိုင်တဲ့စကားဝတ်ကိုပြောပါမယ်။အမြန်ဆုံးတည်တဲ့နီးညွန်းနဲ့တတ်ပါဆိုပြီးဒီအချက်ကိုကျွန်တော်တို့အချင်းချင်းဂရိထားပြီးအပြန်အလှန်နားလည်မှုရှိတယ်ခင်ဗျ။အခုပြောတာဘလို့သဘောရကြပါသလဲခင်ဗျာ။ထိုအခါနံပါတ်22ကဝင်၍တန့်တက်တာဖွင့်တဲ့တော့ကစလုံးပေါင်းကိုတည်ပြီးပြီမဟုတ်လား။နံပါတ်1ကဟေးလူအရဲ့တန့်တက်တာဖွင့်တဲ့တော့စလုံးကိုသူ့သဘောအတိုင်းပြောင်းမပြစ်နိုင်ဘူးလို့မင်းပြောနိုင်သလား။ထိုအခါမိမတယောက်ကဝင်၍ကျဲလောင်ဆူးချတော့အတန်ပြင်းဒီလိုဆိုရင်သူ့ကိုဂရိပေးလိုက်ပါသူ့စီကရတဲ့သတင်းကိုလည်းအေးအေးယူပြီးဒီသတင်းအတိုင်းကျမတို့အတိအကျဆောင်ရွက်ဖို့လိုပါတယ်ညံ့ညံ့နဲ့လှုပ်ရလိမ့်မယ်အချိန်မရှိဘူးထိုအခါအလုံးတော်မျက်နှာပုံအတင်းသားများကလည်းထိုမိမ၏အကြံပေးချက်ကိုသဘောကျထောက်ခံသည့်လက္ခဏာဖြင့်ဟုတ်ပါတယ်ဟုတ်ပါတယ်ကောင်းပါတယ်ဟုသောအတန်များတခန်းလုံးမှအနံ့အပြားထွက်ပေါ်လာလေသည်ဒုံးနှင့်ဥက္ကဋ္ဌဖြစ်သူနံပါတ်1သည်ဦးကောင်းကိုဖြင်းချင်းစွာမောလိုက်ပြီးနောက်ဦးအောင်မြာဟေ့ရစွက်ကောင်ဒီမှာကြည့်စမ်းမင်းရဲ့တန်တဲ့တာကိုဖွင့်နိုင်တဲ့တော့ကစလုံးပေါင်းကိုမင်းအမှန်ပြောရင်မင်းကအငင်းမခံရပဲမြင်မြန်ဆန်းဆန်းတည်တဲ့နှီးမျိုးနဲ့တည်နိုင်ဖို့အသင်းကတဏီတေရော့ထဲသဘောတူလက်ခံလိုက်ပြီးကြားလာခမရရဲ့မုံမြတ်တက်ကလေးကိုကျုပ်ရတာဝမ်းသာပါတယ်ဗျာကျုပ်ကလေးပေးပါတယ်ကျေးဇူးတင်ပါတယ်ဗျာဒါထက်ကျွန်တော်အမေကြီးနဲ့နမကလေးကကောမင်းဟာဂုံတရေရှိလူကြီးလူကောင်တယောက်ဖြစ်ပြီးတစ္ဆာကလေးတည်ကြည်တဲ့လူတယောက်ဆိုတာတို့ယုံကြည်တယ်ဒီတော့မင်းအမေကြီးနဲ့မင်းနှမကလေးဟာတို့အသင်းကြောင့်ဘာမှမသိဘူးဆိုတော့ကိုမင်းပြောနိုင်ရင်သူတို့နှစ်ယောက်ကိုတို့ကဘာမှမနှောက်ယှက်ဘူးကျေးဇူးတင်ပါတယ်ဗျာခမ ्या ယုံမှာတော့သူတို့နှစ်ယောက်ဟာအသင်းကြောင့်ကိုဘာတစ်ခုမှမသိကြချာပါဘူးကျုပ်ရဲ့ဂုံတိတ်ခါကိုထောက်ထားပြီးကျုပ်ကြိမ်ပြောပါတယ်ကောင်းပြီကောင်းပြီသဘောကျပြီထိုအခါမျက်နှာဖုံးများကလည်းသဘောကျသည့်ဟန်ဖြင့်တက်ပြင်းချလိုက်တန်ကြီးကိုကြားရ၏ကဲကျုပ်တန်တက်တာတော့ကဇဝဲကိုပြောပါတော့မှာဗျာစကဲဝဲက POLICE ပိုလစ်တဲ့မှတ်ထားပါတန်တက်တာကြီးရဲ့နောက်ကတကယ်ဝဲကရောကျွန်တော်ပြန်မလာလို့ပလိတ်များလာရှာရင်အလွယ်တကူတွေ့နိုင်ဖို့ဖွင့်ထားခဲ့တယ်ဗျာအခုပြောတဲ့အတိုင်းအမှန်တော့အမှန်ပါဗျာအခုအခြေရောက်မှတော့ကျုပ်လိမ့်မပြောဝန်းမှာဘူးထိုအခါနံပါတ်1ကသူအတင်းသားများပဲလက်လိုက်ပြီးအောင်အင်းအလုတ်ကတော့စွန့်ရမယ်အလုတ်တခုပဲနှုတ်ပေမဲ့မလုတ်ရင်လည်းပြီးမှာမဟုတ်ဘူးဒီတော့ကျွန်တော်တို့စွန့်ရလိုက်မယ်ဗျအကိုင်းရာဇဝတ်ကောင်ကိုအောက်ထပ်ခေါ်သွားကြပြီတော့နံပါတ်5ကရိယာကိုနည်းနည်းပါးပါးစမ်းသပ်ကြည့်ရင်အရသာတွေ့ပါလိမ့်မယ်အဲ့ဒီအချိန်မှာအတင်းသားနံပါတ်7နဲ့46ကစကားမဆုံးမီမဟုတ်ဘူးမဟုတ်ဘူးဟုသောအတန်များထွက်ပေါ်လာ၏ထိုအချိန်၌အရမ်းမြင့်မြင့်နဲ့မျက်နှာဖုံးတစ်ယောက်ကကျဲလောင်သောအတန်ဖြင့်ဒီလိုလုံးလုံးဘယ်ဖြစ်မလဲခင်ဗျာဒီသစ္စာပေါက်ကောင်ရဲ့အိမ်ကိုသူတို့နှစ်ယောက်ကြီးလွတ်လို့တော်ပါမလားဒီတက်သိကံပစ္စည်းကိုဒီအတင်းသားနှစ်ယောက်တည်းအကြည့်လွတ်လို့ဖြစ်နိုင်ပါမလားခင်ဗျအခုပဲကျုပ်တို့ရဲ့အတင်းသားတွေဟာအင်မတန်လုံခြုံလာပြီထင်နေတဲ့အထက်ကသစ္စာပေါက်တစ်ယောက်ကိုတွေ့ရပြီသူများရဲ့အနက်ခံရတဲ့လူမိုက်တစ်ယောက်ကိုလည်းတွေ့ရပြီအခုဆရာကြီးရွေးချယ်လိုက်တဲ့နံပါတ်7နဲ့46ဟာကောသစ္စာပေါက်မဟုတ်ဘူးလို့ဘယ်သူပြောနိုင်တယ်လဲညနေဖုန်းနံပါတ်7နဲ့46တို့ဒီစကားပြောသူဟာခက်ထန်သောမျက်နှာများဖြင့်လှည့်၍ကြည့်လိုက်လေသောရှိစဉ်မိမတယောက်ဤစူးရှချက်လောင်သောအတန်တတန်ကိုကြားရလေသည်မိန်းကလေးတို့ကနားထောင်ကြစမ်းပါဒီလူပြောတာမှန်နေရဲ့ရှင်ကျမကထောက်ခံတယ်ဒီတစ္ဆပေါက်က
သူ့ကိုခေါ်သွားတယ်ကျမတို့လည်းမသိတဲ့လူနှစ်ယောက်ကိုကျမတို့ရဲ့နာမည်တွေရှောက်ပြီးများပြောရင်မခက်ပေဘူးလားရှင်ကျမတို့ထဲကသူသိတဲ့နာမည်တွေကိုရောင်းစားရင်မခက်ပါလားရှင်အချားမျက်နှာပေါ်တယောက်ကကျွန်တော်ထောက်ခံတယ်အခုအခါမှာဘယ်သူ့ကိုမှမယုံရဘူးခင်ဗျဘယ်သူတဦးတယောက်ကိုမှကျွန်တော်မယုံနိုင်ဘူးနံပါတ်1ကပခုံးများကိုတွန့်လိုက်လေသည်ထို့နောက်တင်းရဲ့အေးစောအတန်ဖြင့်ကာယမိတ်ဆွေတို့ခင်ဗျာဒီလိုဆိုရင်ဘလို့များအကျံပေးလို့ကြပါသလဲအခန်းကြီးသည်လူတယောက်များမရှိတဲ့ကဲ့သို့ခေတ္တများငြိမ်သက်၍သွားလေ၏ထို့နောက်ဆူးရှသောအတန်ဖြင့်ပထမဦးစွာပြောသောမိန်းကလေးကပင်ဒီကိစ္စမှာဆရာကြီးကိုယ်တိုင်သွားသင့်တယ်လို့ကျမထင်ပါတယ်သူတယောက်ဟာအသင်းသားတွေအားလုံးရဲ့နာမည်ကိုသိတယ်ရှင်သူတက်တင်းလျော်မဲ့သူဘသူရှိသေးတယ်လဲသူတယောက်နဲ့သွားပါစေတီးတွန်းတန်များသည်စပွဲကြီး၏ပတ်ဝန်းကျင်တွင်တရှိရှိလှုပ်ရှား၍သွားလေ၏ထိုအတွင်မျက်နှာဖုံးခဝဝတယောက်ကဒီဟာထောက်ခံပါတယ်ဟုအော်လိုက်ပြန်လေသည်ထိုအခါနံပါတ်1သည်မျက်နှာဖုံးအောက်မှဆူးရသောမျက်လုံးများဖြင့်တခန်းလုံးကိုရှောက်၍ကြည့်လိုက်ပြီးနောက်အင်းအသင်းရဲ့ဆန္ဒကားဖြင့်ကျုပ်ကိုယ်တိုင်သွားဖို့တင့်နေထင်နေပြီဟုတကိုယ်လည်းပြောတဲ့ကဲ့သို့ပြောဆိုရည်ရွယ်လိုက်သည်တွင်55ယောက်သောမျက်နှာဖုံးတို့သည်သဘောတူကြောင်ဝန်ခံသည့်လက္ခဏာဖြင့်လက်များကိုမြောက်လိုက်ကြလေသည်မျက်နှာဖုံးတွင်ငွေကြီးဖြင့်နံပါတ်1ထိုးထားသောမိမတဦးဒီသာလက်ထောင်ခြင်းမပြုတ်ဘဲဖြူဖွေးနှုတ်ထွက်သောသူ၏လက်များကိုတစ်ဖက်နှင့်တစ်ဖက်ဆုပ်ကိုင်လိမ်ပွတ်လျက်ရှိလေသည်နံပါတ်1ကအတန်ကိုရခင်ငါထဲမြင့်လျက်ဒီဟာအတင်းသားအလုံးရဲ့တညင်တညွတ်တဲ့ဆုံးဖြတ်ချက်လို့ယူဆရမလားနံပါတ်2မျက်နှာဖုံးမိမသည်ခေါင်းထောင်ရည်ကြည့်လိုက်ပြီးနောက်မသွားနဲ့နံပါတ်1ကဘယ်နဲ့လဲပြတော့ဒီမိမကသူ့သဘောမတူဘူးမသွားနဲ့ဆိုပါကလားထိုအခါအတန်ဆူးဆူးနဲ့ရခင်ထောက်ခံသူကဒီဟာကတော့မိမများရဲ့ဒမတာပဲမိမများဟာသူတို့အခွင့်အရေးရှိတဲ့လူကိုဩဇာပေးခြင်းကြတာမျိုးပဲထိုစဉ်အတန်တန်ကဒါဟာဒီမိုကရေစီအရာဖွဲ့စည်းတည်ထောင်တာတဲ့အသိမဟုတ်ဘူး။ဩဇာတွေမာလကားတွေကျုပ်တို့မလိုချင်ဘူး။နံပါတ်1ကဘယ်နဲ့လဲနံပါတ်1အစည်းအဝေးကြီးရဲ့ဆုံးဖြတ်ချက်ကခမည်းအလိုနဲ့ဆန့်ကျင်နေတယ်။ဒီတော့ခမည်းရဲ့ဆန္ဒကိုထောက်ခံတဲ့အချက်များရှိရင်ပြောဆမ်းပါ။နံပါတ်1ကအချက်တွေတရားမကဘူးရှိပါတယ်။အသိရဲ့ဥက္ကရဆိုတာအသိရဲ့အသက်နှလုံးအသိရဲ့အသက်ဖြစ်ပါတယ်။အကယ်၍သူတစုံတရာဖြစ်သွားရင်ကျမတို့ဘလို့နေမလဲဟုစကားပြောသူကိုလက်ညှိုးထိုးလျက်ရှင်ကောဘလို့ဖြစ်မလဲစကားကိုဖြက်ကသူဤစူးရှာသောမျက်လုံးများဖြင့်တခန်းလုံးကိုခြုံ၍ကြည့်လိုက်ပြီးတော့ရှင်တို့ကဘာမှညံ့မသွားဘူးဥက္ကရာမရှိရင်ကျမတို့တွေရ15မိနစ်တောင်လုံခြုံလိမ့်မယ်လို့များထင်သလားရခင်ကစကားမပြောသေးသောမျက်နှာပုံတရားဒီစကားထဲမှာအဓိပ္ပာယ်ပါတယ်ဗျထိုအခါဦးအောင်မြင်ကကျွန်တော်စကားဖြက်ပြောတာအခွင့်လွတ်ကြပါနော်ကျွန်တော်စာအုပ်ထဲမှာအတင်းသားအလုံးရဲ့အမိနေရအလို့ကိုင်းလိမ့်စာအပြည့်အစုံရှိတယ်ဆိုတာပြောပြပြီးဒီတော့နံပါတ်2ဟာတကယ်လို့နံပါတ်1ရဲ့ယုံကြည်ခြင်းခံရတဲ့သူဆိုရင်နံပါတ်1သိတယ်လို့သူလဲဒီဟာတွေကိုအားလုံးသိမယ်မဟုတ်လားခင်ဗျဒီတော့နံပါတ်1ဟာသူကိုယ်တိုင်ဘာဖြစ်လို့မသွားသင့်တယ်လဲထိုအခါနံပါတ်1သည်အခြားသူများစကားပြောမိကိုဟန်တားသည့်ဟန်ဖြင့်လက်ပြလိုက်ရဲ့အင်္ဂလိပ်ရစွာဖြင့်ချုပ်ပြောလိုတာကနံပါတ်1မသွားရဘူးအသင်းရဲ့ဆန္ဒကချုပ်ကိုသွားစေချင်တယ်မဟုတ်လားဒီတော့ချုပ်သွားမယ်အိမ်ကတော့သာချုပ်ကိုပေးပြီတော့ထိုအခါမျက်နှာဖုံးတစ်ယောက်သည်ဦးအောင်မြင်အနည်းတို့ချင်းကပ်ပြလျင်ဦးအောင်မြင်အိတ်ထဲမှတော့ကိုထုတ်ယူကနံပါတ်1လက်သို့ပေးအပ်လိုက်၏တဖန်နံပါတ်1ကဦးအောင်မြင်အားမင်းကွန်ထုတ်ပြန်လေသည်အိမ်မှာအဆောင်ရှိသလားမရှိပါဘူးအမှန်တော့အမှန်ပါပဲဆရာကြီးနံပါတ်1သည်တော့ကိုယူကတကားစီတို့ရှောက်သွားပြီးနောက်ကျုပ်သွားပြီးနန္နာကြီးကြာလို့မှကျုပ်ပြန်မလာရင်ခမားတို့ကိုခမားတို့လွတ်မြောက်ဖို့အကောင်းဆုံးထင်တာခမားတို့လောက်ကြပြီတော့ရဆိုးအကောင်ကိုလည်းခမားတို့သဘောအတိုင်းပဲကျုပ်မရှိတော့နံပါတ်1ကကျုပ်ကိုစားအမိတ်ပေးလိုက်မယ်သူဒီအခန်းထဲမှာထွက်သွားလေဟာနံပါတ်1ဒီအမိတ်ပေးသည်ဟန်ပြင်နေရာမှထားလိုက်တာမိတ်ဆွေမင်းယောက်ျားမင်းမိတ်မအပေါင်းတို့ရှင်ညစာစားပွဲကြီးယခုပြည်စည်းသွားသဖြင့်ပြန်ပြီးကဖို့ပြင်ကြပါတော့အခန်း3အောက်ထပ်မြေတိုင်းအတွင်း၌ကအချိန်ဒီအလွန်နေကွေးစွာသွားလျက်ရှိလေဥအောင်မြာအတင်းတဲ့သို့တွင်ပေးသူသည်နံပါတ်5ညင်းပန်းချင်းကိုခံရသဖြင့်တွန့်ကလင်ကရုံးကန်ကအပြင်းအထန်ဝေဒနာခံစားလျက်ရှိရမှာနောက်ဆုံးတတိလေး၍သွားရှာတော်၏မျက်နှာဖုံးလေးယောက်ကအလုံးဝတရားကြသဖြင့်စောင့်ရှောက်လျက်ရှိနေရာ၎င်းတို့အနက်တယောက်ကသူတို့အချင်းချင်းတီးတိုးနေတာဖြင့်ဆရာကြီးသွားတာတနားရီခွဲတော်ရှိပြီဟုပြောလိုက်လေ၏ထိုအခါဦးအောင်မြင်သည်အခန်း၏အခြေအနေကိုမော်ကကြည့်ရင်အကဲခံမိတခန်းလုံးမှာလူကိုမောင်ကြီးတခါလမ်းကြီးတစ်မျိုးအမျိုးမျိုးအဖုံဖုံနှိမ့်ဆက်နိုင်သည့်ကိရိယာများကျိုးခွင်များဘိန်လုံးကြီးများနန်းချိုးများလျက်စစ်ဓာတ်ခလုတ်များ
dam mi bo mia phin pye le ye ngaye pye de mia chao mwa phwa kaung ni niya go twi mi ya le akhan ye son nai ma lwe da ga ga le de khu shi ya ma cha mi da ga ga le di yauda ye pwen twa bi na ya so kaung di go yu ka cha ho do atan ta tan go cha ya le do ne u a mia tho da ga ga le atwin do twin twa le ya nyan na phong tin tha mia di tho akhan shi sa pwae twin wa ywe thain ga number 1 ga ઔગરાઈ નિયાગો જુલીએ શીદીગો ટુયાલે મેના ભોમેન ભોમ્યે ઠાદોલે મઈમાઈ મેના તખુલોમા ચાતઓમા ઢગાઉં કેદો ડોધાયાં ભેન નિમ્યાલે શી તોદો જગા પ્યોદો અખા નાઈમુ સૈકો છોટી નાઈઝવા શીદભેન ઓઆમ્યં આબેન ચીચો અન ઓમીલેદી સ્યાજી દોદા નનાઈ શીબી તુબા ફિનેબીલે હે નખાઢા તસપાઉ પ્યોસં ચોબરો લોબી તીરાઈ બામલે નંબર 1 આ નંબર 2 અટ્વાતા ચીબી અલો લો લે યો દલા માં મતી બે નંબર 1 દી ચામા ડગાઉં ખું તકે દો લતી લન ફે કો સૌગા ઓ ઓમ મી શિયા દો ખું ઉઈ લા લે દી હે ખુઈ હે તરૈસન સ્યા જી કો નિન દી લો પ્યો આ દલા હે દો ને નંબર 1 દી મૈમા બીબી સૈક કો મછોટ ઢી નઈ નો બે ઓ ઓમ મી બઝક કો લે વા બે દચે પૈ ઉઈ યાઈ લે દી ઠો નો સલે ઉઈ સ્યા જી આ દી લો કો લો યોન નટે લુઝા મ્યો ઓમ મી ની દલા હે તુ હા અતિન કો તિસા શી હે છિત દે પ્યોસં તુ કો નિમરો લો લાઈ બી લે ઓઆ મિયા ગા સૈ સૈ તા શી ની લે દી પ્યો લે મ પ્યો બુ લા મ પ્યો યે પ્યો લો લાઈ આ લે મે કાન શિન નો નિયોગ ગા મી ફૌ થા રે તાન્યા યુ કે સં ઓઆ મિયા ગા દી લો શી બા રે અમા જી યે ચનો તે તે ચા ચા રો મ પ્યો નાઈ મુ ટ્વી જી યા રા બે પ્યોસં પ્યોસં એરી ટ્વી જી રા બે પ્યોસં દી લો લે ડોતા મ જી બા ને વ્યા સૈ કો નેને ઠૈ ઉ મા બો ચનો સૈ થે ટ્વી પી યા રા ચનો પ્યો બા મે કમ્યા રો સ્યા જી યા તિતા યે અટ્વે ને ગા ચનો સાઉ ઓટ રે સાયો સારાન રે કો લોબ રે જી ને ચી ની રો ભ્યોં સો નોક ડ ગા પૈ દ્વારા મતી લાઈ બુ મત દે ઉ ઓમ મિન દી યોતા હં અમોયા ફિયે વન ને સો આ પ્યો ચા લાઈ લી દી બા પ્યો રે બા ઢા કો પ્યો યા મે સો યે ચનો તન દે ડા મા લોટ થા રે સેક્રિયા અ ચાંગો અસા ગા ચી બી શિન પ્યો યા લઈ મે ખમ્યા તિતા ગા રો ડગે સૈ ચા યા રે તિતા બા બે સૈ મ ચા યા બે નિભા મલા ચનો સૈ કુ ને ચનો કો રાઈ ચાંસી થા ડા કો તો રંગ સલોન છલોન અઠી લે નાઈ ને તો મ્યો લંડા ગા બેંક કંપની ગા લોટ દે એરી એ થેમા ચનો અફોરન પીસી આલોન થારા બે ડાબી મે ડગા ન પાઉ ને અટ્વિન ગાન તકુ શી દે રે ખમ્યા એરા ગા તમ્યો ફ્વિન યા રે એરી ડગા ન પાઉ અને પરમા સોન ડગા ગા રો તાન મ્યા ટચટ થે બે સે તો થારા ગા લે તિતા યે નોખાન લો થિન આઉ ડબિયન ને તો થા રે બે નિયા ગા ચીચી અસે મ શી બુ થિન યા રે પી રો એરી તાન મ્યા ચક ગા અખાન નાયા ને લે ડબિયન ને ફિ લે રો તાન તિતા યે અબિયન બેક ગા અટાઈ ઠવા ને અટ્વિન ગા અટાઈ ઠવા બા મા ઠુ જા જે મ શી બુ અતુરુ બે ડગા ગા તો યો યો ને બે અબિયન ગો ટુન ફ્વિન યા રે ચૌટી ગો લા કે રોંગ આ ડી ડગા ગો મ પૈ બે ફ્વિન થા કે રે ડી લોટ ડોં લ્વે નીરા સ્યા જી અટ્વે સોયે મુ શી દે લા લ્વે રા ગા રો હો બા રે ન્યો બે મે એરી તાન ભ્યા ચક ગલી ને લોટ થા રે ડગા નાઉ મા અન વે ને લુ મ મિન આઉ લોટ થા રે ડગા ગા શી દે રા ગો ખમ્યા એરી ડગા ગા મા ડગે અયે ચી રા હો પ્યો લા યા નંબર 1 ગા મેં મેં પ્યો સં બા સગા ગો અશે સ્વે બી પ્યો મને સં મા ને ખમ્યા રો અતિન ગા અતિન થા રે ગો નંબર 7 અટાઈ નામી તા મકા બુ તુરો યે યાસવેન ગો બા ચનો ગા અપે સો સુસાંગ બી યે યા લી રો સાઓ ગા અટો થુ રા બે ચનો લા રોંગ ગા સ્યા જી યે ની દે સાઓ ઠે ટાઉ થુ ની દે પી રો લે ગાટુ બોં બો ગા સૈતે યે નઠા ઓ બી થા મ્યા લી રો ટોટો લે લી દે તૈ કે ટા બે મેં મેં પ્યો બા સો મા હોકે એરી સાઓ જી ગો અટ્વિન ગાન નાઉ ના ગા સિંગ લે બો મા ટિન થા રે ઓ ઢા ઠે ડી અટ્વિન ગાન અચાઉ અમા જી ગો મ પ્યો યા દે બુ ડી સિંગ લે ગા 6 બે મિન ને ખમ્યા અચે ગા 3 બે અને ગા 3 બે શી રે લુ ટ યાવ હા અયતા મ મિન ગે લો શી કાંગ કાંગ ની જે બી ની નાઈ ના બો ચનો રો એરી બો કાંગ કાંગ ની નાઈ ને ચનો અયક ગા 5 બે 9 લમ મા શી રા બે સ્યા જી ગા ચનો ટ ટો નેને મિન ને નેને લુ બો ખક કોઈ કોઈ લો નઈ યે નો ની નાઈ મા રે ડા ઠે ચનો ગો ટોટ થા રે ચૂ રે ગા ટિન લા રે ખમ્યા ટિન મસે ટિન મસે અયો ક્વે ઓ ટિન મસે હે યાઈ જા સં ડી અકાઉ તત તત અચેન કો લો ની ડા ચનો ગો યાઈ લો સગા મ પ્યો નાઈ બેને લો મલે અમા જી ગા ઇમટન ડોતા જી ડા ગો કો સૈક કો લે કો થૈ ઉમા બો અમા જી યે હુ ઓ ઓ મિયા ગા પ્યો લા યા કાઈ મ્યા મ્યા સબ પ્યો સં ની બા ઓ ચનો પ્યો ડા બે યાવ તવા બી લે એરી નાઉ અખાન ગલી ગા લે લો ને બે ગા મા લે વિન બાઉ મ શી બુ ઓ ડા ઠે એરી સિન ગલી બો મા સા ઓગો ટિન થા રે અચાઉ પ્યો પી બી લા પ્યો પી બા બી હોકે એરી તામની ને લોટ થા રે સિન ગલી હા લુ મ મિન આ વટ થા રે તામ ભટ પો મા છૈંગ વિન શા કો લોટ બી ટિન થા રે ધીરો અપો મા ટિન થા રે અછૈંગ સી રે સા ઓ જી કો યુ લાઈ ડા ને દબાઈ ને
စင်ဟာအပေါ်ကိုမြင့်တက်သွားပြီးဓာတ်ခလုတ်ကိုတွားကြည့်တယ်ဒီတော့အမကြီးပဲစဉ်းစားကြည့်လေဆရာကြီးကအစင်သင်းပွင့်နေတဲ့အတွင်းဘက်ဆုံးကအလုံခန်းနဲ့ဝင်သွားမယ်စာအုပ်ကြီးကိုလည်းမြင်ရောလောဘရကြီးတွားယူပါရောနောက်ဒီစာအုပ်ကပြောလိုက်တဲ့စာအုပ်တကယ်ဟုတ်မှဟုတ်ပါမလားဆိုပြီးဖွင့်ကြည့်စာရွက်တွေလန့်ကြည့်နံမြီတွေဖတ်ကြည့်လက်ပုံစံတွေရှောက်ကြည့်နေတော့အချိန်မှာဓာတ်ခလုတ်ကိုနှိပ်လိုက်တယ်လို့ဖြစ်သွားတဲ့အတွက်နောက်ကတကယ်ဝက်ဟာပိတ်သွားမှာပေါ့ကျွန်တော်ပြောတာအရှင်းသားပဲအမကြီးစဉ်းစားကြည့်ရင်မျက်စိနဲ့တက်အပ်မြင်ရတယ်လို့မြင်နိုင်ပါတယ်အလိုလေးဖះဖះဖះဟဲ့ခွေးတရိတ်ဆန်ဒီလောက်ပဲကြမ်းကြမ်းဖက်ဖက်ရုံမရသလားယင်အဲ့ဒီတကားဖွင့်တဲ့တော့ကစလုံးမောင်းကဘာလဲပြောစမ်းမြန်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 စလုံးမောင်းကမခက်ပါဘူးနှုတ်ပေမဲ့အမကြီးကိုကျွန်တော်ပြောတဲ့အတိုင်းလျက်စက်ဓာတ်ကြီးတက်ထားတဲ့တကားဖြစ်လေတော့တော့ဘောင်းဝကိုအတန်ဝင်အောင်တွန်းလိုက်ရတယ်ဒီတော့မှအတန်လန်းကြောင့်အတွင်းကခလုတ်ကလေးကျသွားပြီးတကားပြန့်ပွက်သွားတယ်မိုးကြိုးထစ်ကြုံလိုက်တဲ့အခါရေဒီယိုမှာရှဲကနေမိသွားသလိုပေါ့အမကြီးရဲ့ဘယ်နဲ့လဲကျွန်တော်တစ်တာမထိုးဆန်းဘူးလားမြန်မာပြည်မှာကျွန်တော်တစ်တာမျိုးဒီတလုံးမရှိသေးရေဟိုရောက်လို့အမကြီးမြင်ရရင်အံ့ဩလို့ဆုံးမမဟုတ်ဘူးပြောစမ်းပြောစမ်းအဲ့ဒီစကားလုံးကိုပြောစမ်းမြန်မြန်ကျွန်တော်တို့ငငယ်တုန်းကအလီဘာဘာနဲ့ဓမြ40ဝတ္ထုကိုချားဖို့တယ်မဟုတ်လားအမကြီးရဲ့အဲ့ဒီအထက်ကကိုကြီးကိုဖွင့်ကျင်တဲ့အခါopen scene same လို့ online ဒီလေလိုင်းတဲ့ဟာအတွင်းကဓာတ်ခလုတ်ကိုတိုးမိပြီးတကားတခါတည်းပွင့်သွားတယ်ဘယ်နဲ့လဲမထိုးဆန်းဘူးလားအမကြီးရဲ့အနောက်နိုင်ငံသားများဟာလျှက်စက်ဓာတ်ကိုတကယ်နိုင်ပြီးတကယ်တက်နိုင်တာကလားအမကြီးရဲ့အတင်းသားများဘက်သို့လဲ့၍အခုပြောတာကြားကြရဲ့မဟုတ်လားဒီတော့ကျုပ်ကိုယ်တိုင်သွားမယ်ဟဲ့လူယုံမှာတကားပိတ်သွားပြီးတဲ့နောက်လူတယောက်ဟာအထဲမှာဘလောက်ကြာကြာအသက်ရှင်နေနိုင်တယ်လဲပြောစမ်းဒါကတော့ဒီလိုရှိပါတယ်ခင်ဗျာသူသာမွန်ထုံပြီးတော့တကားကိုကန်လားကြောက်လားအော်လားဟဲ့လားလို့ပြီးအတွင်းမှာရှိတဲ့အောက်ဆီဂျင်ဓာတ်တွေကိုအကျုံးမဲ့ဖြုံးမပစ်ဘူးဆိုရင်နားရည်အနှဲငယ်လောက်တော့နေနိုင်ပါတယ်အခုချက်ချင်းသာသွားရင်ဘာမှစိုးရိမ်စရာမရှိသေးပါဘူးသွားမယ်သွားမယ်အခုချက်ချင်းသွားမယ်ဒီအကောင်ကိုတည်တည်ဆာဆာချုပ်ထားကြငါပြန်လာမှငါကိုယ်တိုင်တတ်မယ်တဆိတ်အမကြီးတကယ်လို့အမကြီးသွားရင်ကျွန်တော်ဘာလိုက်မှဖြစ်မယ်ခင်ဗျဘာဖြစ်လို့လဲဘာဖြစ်လို့ရမလဲအမကြီးရဲ့တစ်တာကကျွန်တော်တယောက်တည်းသာဖွင့်လို့ရတယ်တစ်တာပဲခုရင်ကပြောတော့ open season ဆိုတဲ့အတန်နဲ့တကားကဖွင့်နိုင်တယ်ဆိုနှုတ်ပေမဲ့အတန်ကကျွန်တော်အတန်မှာဖြစ်တယ်အစလုတ်ကလေးကိုကကျွန်တော်ပါဆက်ကထွက်တဲ့အတန်လိုင်းနဲ့လျှက်စက်တက်ကိုတွဲ့ပြီးဖွင့်နိုင်အောင်လုပ်ထားတယ်အောင်မယ်နင့်အတန်နဲ့ဟုတ်စားခွေးတရိတ်ဆန်ဟုတ်ပါတယ်အမကြီးရဲ့ဒေါသရှိမှသာပဲကျွန်တော်ပြောတာသိခံပြီးနားထောင်စမ်းပါလျှက်စက်တက်နဲ့ပတ်သက်တဲ့အတန်လိုင်းဆိုတာအင်မတန်နှူးညံ့တိမ်မွေးရပါတယ်တစ်ခါတစ်ခါကျွန်တော်တောင်းတန်နေတန်ထားမမှန်လို့ရုပ်ရည်ရဲ့ဖွင့်မရတာတွေးရပါတယ်တခါကလည်းကျွန်တော်ကိုယ်တိုင်အေးမီးပြီးအတန်ဝင်နေတာနဲ့တနေ့ကနေတပတ်လောက်ကြာမဖွင့်နိုင်ပဲစောင့်နေခဲ့ရဘူးတယ်အမကြီးရဲ့ကျွန်တော်ပြောတဲ့အတိုင်းလူတယောက်ပြောလိုက်တဲ့အတန်ကဖြစ်သွားတဲ့လေလိုင်းကလေးတွေဟာအခြားလူတယောက်ရဲ့အတန်လိုင်းတွေနဲ့အင်မတန်ကွာခြားပါတယ်လူတယောက်ထဲတော့တန်နေတန်သာမူလကထားတဲ့အတိုင်းမမှန်ရင်မဖြစ်တဲ့အကြောင်းအမကြီးပဲစဉ်းစားကြည့်ပါတော့ညမနှစ်ဒီအနည်းရှိမျက်နှာဖုံးတယောက်နဲ့တီးတွန်းတိုင်မလေးရဲ့ရှိလိမ့်နံပါတ်1က "तू ပြောတာဖြစ်နိုင်ပါမလားဟင်ညာတာများလား"ဟုပြောလိုက်ရာမျက်နှာဖုံးတယောက်က"ဖြစ်နိုင်တယ်ခင်ဗျကျွန်တော်ကရေဒီယိုဘက်ကအင်ဂျင်နီယာလုပ်ဘူးလေတော့အတန်လိုင်းအကြောင်းကောင်းကောင်းသိတယ်တကားပွင့်နိုင်သလားမပွင့်နိုင်ဘူးလားတော့အတိအကျမပြောနိုင်ဘူးနှုတ်ပေမဲ့လေထဲမှာပတ်သွားတဲ့အတန်လိုင်းတွေဟာတယောက်နဲ့တယောက်မတူဘူးဆိုတာကတော့ကျွန်တော်အမှန်ပြောနိုင်တယ်ဒါဖြင့်လျှက်စစ်တပ်ဘက်ကရှင်ကောင်းကောင်းနားလဲတာပေါ့ဟုတ်ကဲ့အတော်အတန်တော့နားလဲပါတယ်ပစိန်နဲ့ပေါက်ဖွင့်ရင်ကိုမရနိုင်ဘူးလားရှင်ဒီလိုအကျန်းဖွင့်လို့မရအောင်လှုပ်ထားလိုက်မယ်ထင်တယ်ဦးအောင်မြင်သည်ဦးကောင်းကိုမတိမတာအငိမ့်လိုက်လေနံပါတ်1ကဟုတ်ပါလိမ့်မယ်အော်ခက်တာပဲမကြနိုင်ကြတော့ဘူးလားရှင်တကယ်လို့အကျန်းဖွင့်လို့ရနိုင်တဲ့ထားအခုလိုအချိန်မတော်ကြီးဘယ်ကရနိုင်ပါမလဲခင်ဗျာတနင်္ဂနွေနေ့မနေ့အချိန်ကလည်း3နာရီခွဲနေပြီအခုဆိုတော့ကျွန်တော်တို့နောက်များကြနိုင်ပြီလားမပြောတတ်ဘူးနံပါတ်1သည်စဉ်းစားလေးရဲ့ရုတ်တရက်စကားမပြောသေးပဲရှိနေရတခန်းလုံးမှာလူတယောက်များမရှိတဲ့ကဲ့သို့စိတ်ငြိမ်လေးရရှိလေ၏ထို့နောက်မှာဦးအောင်မြင်ဘက်သို့လဲ့၍ကိုင်ကျမလက်လျှော့ပြီးရှင်ဟာလူယုံမှာတယောက်ဖြစ်ပေမဲ့ဒီလောက်တောင်တော့ယုံမှာသေးတယ်မထင်ဘူးသူ့ကိုအခုသွားပြီးအချိန်မီကဲချရအောင်နံပါတ်96ကသူ့ကိုတုတ်ထားတဲ့ကျိုးတွေဖြည့်ပေးလိုက်ကြထိုအခါမျက်နှာပုံးတယောက်ကဝင်၍ကြည်လင်ပြတ်သားသောအတန်ဖြင့်ဒီအကောင်ကိုချိုးပြပြီးအလွတ်ခေါ်သွားရမယ်ဟုတ်စားကောင်းပြီဗျာတဲ့ကောင်းအပြင်ရောက်တော့ဒီအကောင်ကပလိတ်ကိုတနည်းနည်းနဲ့သတင်းမပေးဘူးလို့ဘသူကအာမခံမလဲပြောကြစမ်းဆရာကြီးတော့မုတ်ချအမိခံရပြီဒီတော့ကျုပ်တို့ဟာအချိန်ရှိတဲ့အခိုက်ကိုလို့ယုံချရလိမ့်မယ်ကိုင်းကိုလူတို့ကျုပ်တို့တွေတော့ကိစ္စချောပြီဒီအကောင်အောက်ခန်းခေါ်သွားကျိုးနဲ့ခိုင်ခိုင်တို့မလွတ်စင်နဲ့ဒ
ဒီတော့မှပလိတ်ကိုသတင်းမပေးနိုင်မယ်ကျုပ်ကဆရာကြီးရဲ့လေကြာစာအုပ်ကြီးကိုအခုဖျက်ဆီးပြစ်မယ်ကျုပ်ကမယုံရင်လည်းခင်ဗျားတို့လိုက်ကြည့်ကြပြီးတော့နံပါတ်30ခင်ဗျားကဒီတိုက်ကြီးမှာဒိုင်နမိုက်ခလုတ်ရှိတဲ့နေရာကိုသိပါတယ်ဒီတော့ကျုပ်တို့လွတ်အောင်ရှောင်ရင်းနိုင်မို့15မိနစ်သာအချိန်ပေးပြီးဒိုင်နမိုက်ခလုတ်သာနှိပ်လိုက်ပြီးတော့နံပါတ်2ကအိုးဒီလိုလွတ်လို့မဖြစ်သေးပါဘူးရှင်ကိစ္စကရှင်တို့ဆရာကြီးရဲ့တေးရှင်ရဲ့ကိစ္စရှင်အိုးသူ့ကိုလွတ်ကြပါရှင်ကိုင်တယောက်မှကျမကိုမကူညီကြတော့ဘူးလားရှင်ထိုအခါပထမစတဲ့ကန့်ကွက်သူဟာမကူဘူးမကူဘူးခင်ဗျားကိုဘယ်သူမှမကူဘူးအေးတို့ပြောပြောဆိုဆိုနေပြန်ထိုးသူသည်နံပါတ်2ဤလက်ကောက်ဝတ်များကိုအတင်းချုပ်ကန်လျက်ရှိလေရာနံပါတ်1သည်လည်းထိုသူလက်ထဲမှအတင်းရုံးကန်လျက်ရှိလေ၏ထိုအခါမျက်နှာဖုံးတစ်ယောက်ကဝင်၍စဉ်းစားပါခင်ဗျာစဉ်းစားပါအခုမိုးလင်းတော့မယ်ခင်ဗျာအများဆုံးတစ်နာရီနှစ်နာရီပဲလိုတော့တယ်ပလိတ်တွေဘယ်အချိန်အခါမဆိုဒီကိုရောက်လာနိုင်တယ်နံပါတ်1သည်ကန်ကြောက်ခြင်းမပြုတော့ပဲတခဏမျှတွေ့ဝေစဉ်းစားလျက်ရှိလေ၏အင်းသူပြောတာဟုတ်တော့ဟုတ်တယ်လူတစ်ယောက်အတွက်နဲ့လူအများဒုက္ခရောက်မခံနိုင်ဘူးအဲ့ဒါဆရာကြီးရဲ့ဝါဒပဲ။ကိုင်းဒီတော့ဒီအကောင်အချုပ်ခန်းနဲ့ပြန်ခေါ်သွား။အတင်းသားအားလုံးဟာကိုလွတ်ဖို့ကိုစူးစမ်းပြီးထွက်ကြရလိမ့်မယ်။ဟိုရဆိုးကောင်တယောက်ကောဟိုကောင်ကဘာမှအရေးမရှိပါဘူး။အတင်းကိုရမ်းမှုမှမမဟုတ်ပဲ။သူလည်းလွတ်ရလွတ်ကြောင်သွားပါစေ။တို့နဲ့အတင်းသား၃ယောက်တို့သည်ဦးအောင်မြာအတင်းတွန်းထိုးကာအောက်ထပ်မြေရိုက်အတွင်းသို့ခေါ်သွားလေ။အတင်းဩဃရဖြစ်သူဆရာကြီး၏အသက်ကိုပင်ဥပေက္ခထားကသူ့အားမလွတ်ပဲဤကဲ့သို့ပြုမှုသည်ကိုစိတ်ထဲမှဝေခွဲမရနိုင်အောင်ရှိအသင်းသားများသည်သူ့အားတမန်တင်းပေါ်၌ချထား၍ဒုနှစ်ဖက်ကိုတုပ်၍ထားခဲ့ပြီလျင်ဓာမီများကိုငြိမ်လိုက်လေ၏ထိုအခါဥအောင်မြင်ကဒီမှာကို့လိုဓာမီတော့မပိတ်ပါနဲ့ဗျာတစိတ်ဖွင့်ထားခဲ့ပါတည်ရမယ့်အတူတူလင်းလင်းချင်းချင်းတည်ရပါစေဟာဟာဟာမောင်နေနေလို့မပူပါနဲ့ဗျာမောင်ဟာလည်းတိတ်ကြမယ်မဟုတ်တော့ပါဘူးသူတို့ဒိုင်နမိုက်ခလုတ်ကိုနှိပ်ပြပါပြီစိတ်သာချတော်တော်ကြာရင်မောင်နဲ့လင်းနဲ့ခမည်းသိမှာမဟုတ်တော့ပါဘူးအခြားတယောက်ကမှဟဲဟဲပဲ့ပဲ့ရေမောလာရင်ထုံးတော်နှစ်ယောက်သားအပြင်သို့ထွက်သွားကြလေသည်မကြာမီဒိုင်နမိုက်ပောက်ကွဲတော့မည်ဖြစ်၍ဦးအောင်မြင်ကမရှုမလသိဆုံးရပြီတော့မည်နံပါတ်1ကိုထောင်ချောက်အတွင်ပိတ်မိမိမှန်တော်လေညစင်းအောင်ကလက်ကြီးဥက္ကဋ္ဌအားတရားမှန်ကန်ရာရအောင်တရားရုံးတော်သို့တင်ပို့စစ်ဆေးခြင်းပြုရတော့မည်မဟုတ်ပေမိမိကိုယ်တိုင်လည်းတိုင်းပြည်ကတည်အောင်ရုံးတော်တွင်တည်တည်ခံနိုင်တော်မူမဟုတ်ပေ။ဤအကြောင်းများကိုစဉ်းစားလိုက်သောအခါဦးအောင်မြင်သည်ယူကျုံမရဖြစ်မီ။ရန်ကုန်ပလိတ်အဖွဲ့ကြီးသည်ဤမြစင်းအောင်အသင်းကြီးကိုဖြိုဖျက်နှိမ်နှင်းရန်ကြိုးပမ်းကြံစီခဲ့သည်မှာ၃နှစ်ကျော်များရှိခဲ့လေပြီ။ဦးအောင်မြင်သည်စိတ်ငြိမ်သောပတ်ဝန်းကျင်ကိုနားဆွံ့လျက်ရှိမိမိလက်ပတ်နာ၏မှာတစ်ချက်ချက်သွားလျက်ရှိသောစက္ကန့်တန်သည်တိတ်ဆိတ်လာသောအခန်းထဲတွင်အတော်အတန်အတန်မြင်လျက်ရှိ။မကြမီအပေါ်ထက်မှတစ်ချက်ချက်အတန်များကြားရသဖြင့်မျက်နှာဖုံးအသင်းသားများသည်အဆောက်အုံကိုစွန့်ခွာလျက်ရှိကြောင်းထင်ရှား၏တို့ရှိစဉ်အတွင်းကြည်ကနဲအတန်တစ်ခုကိုမထင်မရှားကြားရသဖြင့်မြေတန်း၏မလွယ်ပေါက်တကားကလေးပွင့်သွားသည်ဟုထင်မိ၎င်းနှင့်မရှိမနှောင်းမင်းမိမိထံသို့ဖြင်းညင်းစွာလာနေသောခြေတံတစ်ခုကိုကြားရလေသည်ဇာတ်မပြောနဲ့နော်ဦးအောင်မြင်သည်မိမိအနီးနားသို့ကပ်၍ပစုံတစ်ယောက်ကတီးတိုးလေတံဖြင့်ပြောတံကြားရပြီးနောက်နုံညံ့သောလက်တစ်ဖက်သည်မိမိမျက်နှာနှင့်ကိုယ်ပေါ်သို့ဆန်းတက်လိုက်သည်ကိုသိရ၏ခြေထောက်၌ကျိုးချီထားသောနေရာတွင်အေးကနေဖြစ်သွားပြီးနောက်ကျိုးများရုပ်တရက်ပြေသွားပြီးလျင်အောက်သို့လျှော့ကျသွားလေ၏လက်ထိတ်များတဲ့သို့တော့ထဲ့တန်ကြားလိုက်ရပြီးလျင်လက်ထိတ်များလည်းပြုတ်ထွက်သွားလေသည်ထိုအတန်ကမြင်မြန်လို့မြင်မြန်လို့ဒိုင်နမိုက်စနစ်တန်ကိုသူတို့ရှုတ်ပြီးပြီဦးအောင်မြင်ကဟုတ်ကဲ့လာကျမလက်ကိုဆွဲလိုက်ခဲ့အိမ်ထဲမှာကျမလက်ဝတ်လက်စားတွေတမင်ထားခဲ့ပြီးအခုပြန်လာရတာအရှင်ကျမယောက်ျားအသက်ကိုဘယ်နည်းနဲ့မဆိုကဲရမယ်ဒီအလုပ်ကိုရှင်တစ်ယောက်တည်းလုပ်နိုင်တာမဟုတ်လားလာပါရှင်မြန်မြန်ဦးအောင်မြင်သည်ခြေလက်များတောက်တင်းကနာကျင်ကြိုက်ခဲလေးရှိတော်လေထုံမိမခေါ်ဆောင်ရသောမောင်နှဲတွင်လိုက်ပါသွားရလေအပေါ်ထပ်သို့ရောက်သောအခါမိမသည်ဗျဒင်းမောက်တစ်ခုကိုဖွင့်လိုက်ကျမယောက်ျားအသက်ကိုကဲမဲလို့ရှင်ကလေးထားတယ်မဟုတ်လားရှင်ကလေးကိုတီးစင်တော့လာကျမနဲ့လိုက်ခဲ့ကျွန်တော်ကလေးထားတာတော့ဟုတ်ပါတယ်တို့ပေမဲ့ကျွန်တော်တန်တက်တာကတကားလဲပိတ်သွားရောပလိတ်ဌာနကဓာတ်ခလုတ်နဲ့အချက်ပြတဲ့တိုင်ကလေးမှာမင်းကြီးကလေးပွင့်သွားတော့ပလိတ်တွေဒီချန်ကြီးရောက်လာဝိုင်းထားပြီးအခုလောက်ဆိုရင်ခမားတို့အတင်းသားတွေဖမ်းမိကုန်ရောပေါ့။အိုရှင်ဘသူတွေကိုပဲဖမ်းမှန်းကျမယောက်ျားအသက်ကိုတော့ဘယ်နည်းနဲ့မဆိုကယ်ရလိမ့်မယ်ကျမအတွက်ကတော့အရေးမကြီးပါဘူးလာပါရှင်မြန်မြန်အချိန်ကုန်လာတယ်။သူနဲ့ထုံမင်းမသည်ဦးအောင်မြင်လက်ကိုအတင်းဆွဲခေါ်ကချန်ကြီးကိုဖြတ်၍ပြေးသည်ဖြင့်ဦးအောင်မြင်လည်းလိုက်ပါသွားရလေ။
ထိုအချိန်၌လက်နေတဲ့မီးရောင်တစ်ခုသည်ဦးအောင်မြင်တို့ဘက်သို့ဝင်ငန်းထဲဖြတ်၍သွားလျာဦးအောင်မြင်ကလက်နေတဲ့မီးရောင်လာသောဘက်သို့လှမ်း၍ဟေ့လူကုန်းပိတ်မဟုတ်လားခမည်းလူတွေကိုမြန်မြန်ပြေးပစ်စေဗျဒိုင်နမစနက်တံမီးရှို့ထားပြီဗျမြန်မြန်လှုပ်မြန်မြန်ခြံကြီးမှာထိုအချိန်ထိစိတ်ငြိမ်လျက်ရှိရမှာအင်စပက်တော်ဦးအောင်ဖေအမိန်ပေးတဲ့ကိုကြားလိုက်တဲ့နေတဲ့ပြိုင်နဲ့နေရာအသီးသီးမှလူတန်များကိုကြားရပြီးလျင်ဝင်းကနဲလက်ကနဲဖြတ်၍သွားသောဓမီအောင်များကိုလည်းမြင်ရလေ။ဦးအောင်မြင်နှင့်လက်တွဲထားသောမိမသည်ချောက်ခဲတလုံးကိုခလုတ်တိုက်၍လဲသွားသည်ဖြင့်ဦးအောင်မြင်ပါအမောင်ထဲတွင်လဲချသွားလေ။ထိုခဏ၌ဒိုင်းကနဲဘုံပေါက်တစ်ခဲသို့အတန်ကြီးကိုကြားလိုက်ရပြီးနောက်တိုက်ကြီးစီမှမီးတောင်ကြီးများထွက်ပေါ်လာပြီးလျင်အုတ်ကျိုးအုတ်ပဲ့များပြင်စပြင်နာများသည်မိုးရွာတကယ်တော့ခြံသွင်းတို့ကြာရောက်လေသည်အတန်များအတော်အတန်ဆင်းငိမ်သွားပြီးနောက်လူနေရောက်သည်ဦးအောင်မြင်တို့လဲနေသောနေရာသို့မိအိမ်တစ်လုံးကိုဝေယမ်းကပြေးလာလျက်ရှိလေ၎င်းတို့အနက်တစ်ယောက်ကဟာဆရာပါလားဘာမှမဖြစ်ဘူးနော်အေးကွယ်မဖြစ်ဘူးခေါင်းမှနည်းနည်းထိသွားတာပါပဲကိစ္စမရှိပါဘူးဟိုမိမကြီးစမ်းပါဦးပလိတ်သားများသည်ဦးအောင်မြင်အားဆွဲကော့လာသောမိမကိုပွေးထူကြည့်ရှုရာလက်တစ်ဖက်တွင်ဒဏ်ရာအနှံငယ်ရှိသည်မှာတပါတစုံတရာမဖြစ်ဘဲရှိနေသည်ကိုတွေ့ရလေ။ပလိသားတစ်ယောက်သည်ဦးအောင်မြင်၏ဦးကောင်းမှဒဏ်ရာကိုလက်ကင်ပေါ်မှတထည့်ပြင်းစီးပေး၍မိမကိုအခြားနှစ်ယောက်ကတွဲခေါ်ယူသွားလေ။ဦးအောင်မြင်လည်းအင်စပက်တော်ဦးအောင်ဖေ၏ပခုံးကိုဖက်ကာလမ်းလျှောက်သွားရင်း "gain ကုန်းဖေ၊ကျုံနဲ့ဟိုမိမကိုကျုပ်အိမ်ရောက်အောင်မြန်မြန်ပို့ပေးစမ်းများ။ဘာဖြစ်လို့ဒီလောက်တော့အရင်လိုရတာလဲဆရာရဲ့။အေးအေးဆေးဆေးစကားပြောကြသေးတာပေါ့။စကားပြောနေလို့မဖြစ်သေးဘူးကုန်းဖေ။ကျုပ်တန်တက်တာထဲမှာသူ့ယောက်ျားပြိမ့်မိနေရဲ့ဗျဟာဟုတ်လားဟုတ်တယ်နှစ်နာရီလောက်တော့ကြာသွားပြီဒါဖြင့်လာပြောကျုံမှာကားပါပါတယ်နေရာကြာလိုက်လေဗျနေပါအောင်သူ့ယောက်ျားဆိုတာကဘာတူလဲဆရာရဲ့ညစင်းအောင်ကလကခေါင်းဆောင်ဆရာကြီးနံပါတ်1ဆိုတာသူ့ဘောအော်ဟုတ်လားနှိပ်လိုက်လေဆရာရဲ့ဦးအောင်မြင်တိုက်တော့ရောက်၍တန်တက်တာအတွင်တကားကိုဖွင့်လိုက်တော့အခါအတန်ငွေငွေမြသာကြံတော့လူစိုးခေါင်းဆောင်နံပါတ်1ဤပြောခွင့်လေးရှိတော့ကိုကြီးသည်တော့ဖွင့်သူဤကိုဘော်တို့လဲကြလာလေ။သို့တော့ကံကောင်းထောက်မှသဖြင့်ထို့သူမှမကြမီတရိပ်ပြန်၍လဲလာလေသည်။နံပါတ်2အားဦးအောင်မြင်အစ်စ်ခံခဲ့သောအစ်စ်ခံချက်များမှာ open စီစိန်ဟူသောသူကိုယ်တိုင်အော်မသာတကားပွင့်နိုင်သည်ဟူသောထွင်လုံးမှတပါကြံစကားအလုံးမှအမှန်အတိုင်းဖြစ်လေ။ဤအမှုကြီးကိုစစ်ဆေးသောအခါဦးအောင်မြင်မှပထမသက်သေအဖြစ်ပါဝင်ရ၍တရားခံမှာကုန်းတရေရှိလူကြီးလူကောင်းတူဖြစ်သည့်အတိုင်းတရခိုင်၏အမိကိုထုတ်ဖို့ခြင်းမပြုဘဲအပြစ်ရှိကြောင်းအသီးသီးဝန်ခံသည့်အလျောက်နံပါတ်1အား14နှစ်တကြုံနံပါတ်2အားထောင်ဒဏ်9နှစ်အပြစ်ပေးလိုက်လေသည်ကျောင်းမဖွဲ့ကောင်းသောမြစင်းရောင်အသိကြီးကထိုနေ့မှစ၍ပြစ်စီခဲ့လေပြီ1954ခုနှစ်ဖေဖော်ဝါရီလသွေးတောင်းမဂ္ဂဇင်းနားဆင်အားပေးခဲ့ကြသောတူအချင်းတယောက်ချင်းစီတိုင်းကိုအထူးပင်ကျေးဇူးတင်ရှိပါရခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျ။အားလုံးပဲကိုစိတ်နှပြချမ်းမာရွှင်လန်းကြပါစေသား။